Pues sí. Tata mate, tata atiende. Tata atiende. Pero vamos a decir, ahí por un día. Tata atiende, pide salgo para ir a hacer más o jugarlo y tal, ¿no? Vamos a jugarlo y tal. Bobby le dijo, mi le me muevo. Ahí se me va a bajar. Y ya le va. Por ahí le va a. Yo a negro, tú ya me voy a. เดี๋ยวเนี่ยขาล้างมายีช่องเนี่ยยีล้านเนี่ยยีล้านเนี่ยดาวว่ากำลังเลี้ยวอ่ะยีก็มีเดียวอ่ะแต่เนี่ยตัวเลยเว้ยที่ว่าช่องกลางหาเว้ยสาวเนี่ยวะนะขอสาวเนี่ยตัวมีวะสาวนี่เลยขาดเจ้าออกมาไอ้อูเซนนับบาร์เนี่ยจ้างอะไรพอดีอูเซนเลยนับบาร์เด็กอัดบ้านนี่เปล่าไอ้ที่มีอยู่ แล้วเนี่ยป่วยอะไรป่วยบีมาช่องกูตัวอะไรช่องกูตัวหัวใจอะไรขัดใจชาไปเลยทั้งวันนะไอ้ที่กำลังลิบชิดเนี่ยมีตัวอะไรตัวด้านเช้าตัวตาเราทั้งวันนะแต่เนี่ยโดนเนี่ยเจ้าพยานยาวเจ้าพยานยาวได้ขัดใจเราไอ้ป่วยอะไรอุจิงกูแต่ก็เลยส่วนนั่นชื่อเมียอาบะพี่อุบยาเลย ไม่ป่วยอะไรอุจจาระไม่ป่วยอะไรอุจจาระใช่ไหมเออไม่อาบะพี่อุบะไม่ดีก็มาลีป่วยแล้วอาบะเต็นเองอ่ะอะไรพี่อะไรขนาดเราไอ้ป่วยอะไรอุจจาระเป็นลูกพี่อะไรส่วนเราถ้าเมียเลยงาเจ้าเนี่ยดูดูเลยขมาดูป่วยแล้วว่าเจ้าที่บ้านเราอ่ะป่วยแล้วบ่ไม่ใช่เท่านั้นเจ้าที่บ้านเราอย่างไร แต่ที่ผมไม่รู้อยู่อะไรขนาดนั้นโอ้ดูฮัลป้าหุบเอาขาเลยย้อนเสียงเราอยู่ไม่วาระยี่เว่บ่เอลูดีอะไรบ้างนะไอ้บ่าวาระเอลูโอ้เราไอ้บ่าวาระผมว่าเนี่ยวาระมาเออตอนนี้ตัวบ้านดูเวงเงี้ยผมว่าวาระเขาเรียนมาตัวดูเวงเงี้ยงานนี่เราจะอะไรแต่ไม่ไอ้บ่าวมันเลยมันดี ไอ้ยูซาร์ดากูดอดอดอกูอีชันสีเลยฮาลูโรตีระบอดเออไอ้ลุงยูโรยูซาพิลุชีเอ้เบ้ยบ้ามาซิกาบ้ามาตัวละเบ้ยมาซิกาบ้าตัวบุกลุทุลชีเลยลูซาร์ยูบาร์เลยยูบาร์เลยสระซิกตัวบ้าซิกาพีเอตัวจ้าซิกาพีมายูบาร์เลยลูรูยาร์เอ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 าซิกาพีมายูบา
ဲ့ရှိတယ်။တကယ်သူစိတ်တန်လက်နဲ့လှူတာကိုမဟုတ်ဘူးလို့ပြောမှာပေါ့နော်။မှန်ပါဗျာ။အဲအဲ့လိုမျိုးလို့တဲ့အဲဘိုးကလည်းအဲ့ဒီအဲစိတ်ကိုသိအားစရာကြတော့တပြေတပြေနဲ့စိတ်တည်းကြဲကြဲကြဲလာကြဲကြဲအစာဆုံးစတည်တော့ဆိုကိုဘာပြောတယ်လဲဆိုတော့ဟာငါတော့ငါရှားနေတာရှားတော့မတွေ့ဘူးလို့ခုကြပါမရှားတော့တဲ့အခါကျမှငါရပါတယ်ဟောတာကတော့ဖြစ်ရင်ငါတော့เจ้าหนีဖို့ရံအတွက်ရှားတာလဲတော့เจ้าหนีဖို့ရံအတွက်ရှားတာဟုတ်တော့เจ้าหนีဖို့ဆိုတော့တော့เจ้าနဲ့မှာတော့หนีနေတာပဲหนีနေပဲငါတော့ထွက်လာတာလို့နောက်စိတ်ကတော့တော်တယ်လို့လည်းမနေပါလားပေါ့ရွာသွားလိုက်မြို့သွားလိုက်ဝိစီတငရင်းနေရှိတဲ့နေရာသွားလိုက်ပေါ့နော်ဒီမှာအဲအဲ့လိုသွားနေတာဆိုတော့ဟဲ့ငါရှိတာကကိုင်းစိတ်နဲ့နှစ်ခုရှိတာလို့အခုတော်တယ်မှာငါနေတာကိုယ်ပဲနေနေတယ်လို့စိတ်ကလည်းမနေပါလားပေါ့အဲလိုဆိုတော့ဖြစ်ဘူးလို့ဒီစိတ်တော့ငါတော်တယ်ကိုနေအောင်ထိမှကိုဖြစ်မယ်ငါစိတ်ငါတော်တဲ့ငါရုပ်ကတော်တဲ့နေတယ်လို့ငါစိတ်လည်းတော်တဲ့နေအောင်ထိမ့်မှဖြစ်မယ်လို့တကယ်လို့ငါစိတ်ကိုမထိမ့်ဘူးဆိုရင်ငါရုပ်ကိုတော်တဲ့မှာဆွဲထားပြီမယ်အဲ့ဒါလည်းပဲစိတ်နောက်ကိုပါသွားပြီးနောက်ဘယ်ခါကျရင်တော်တဲ့ကနေပြီးတော့ငါကိုယူစိတ်ကနေဆွဲသွားမလဲမသိဘူးအဲ့ဒီလိုမျိုးလိုခံရလို့ရှိရင်ငါတော်ကြောင့်ကိုကြီးလို့လို့မရတော့ဘူးဟောတော်တော်ဘုရားတော့ငါလုတ်ကိုလုံးပါဖြစ်ပါငါကိုဘုရားပေးထားတာငါကိုဘုရားပေးထားတာဆိုတာတော့ငါဘုကြီးလုံးနေနိုင်ပါဘုရားပေးထားတာဖြစ်ပါပေါ့အဲ့လိုဆိုတော့တော်တယ်မှာနေမှပဲငါဘုရားကိုပေးတာဖြစ်နိုင်ပါပေါ့
တကယ်လို့မှာစိတ်ကနေပြီးတော့ရွာသွားမြို့သွားသွားရင်းကနေပြီးတော့သူအဲ့ဒီမှာပဲပျော်တော့တယ်တော်တယ်မှာတော့မပျော်တော့ဘူးလို့ဆိုရင်တော့တဖြည်းတဖြည်းနဲ့ကိုယ်ကိုယ်ကြီးကိုစိတ်ကနေပြီးတော့ဒီလိုဆွဲသွားရင်အဲတော်ပဲပြန်ရွာပဲပြန်ရောက်တာတို့မြို့ပဲပြန်နေတာတို့ဆိုတာလောက်ကြာလောက်ရတော့မယ်လို့စိတ်ဖြစ်တာပေါ့နော်မြင်ပါဗျာအဲ့တော့စိတ်ကတော့စိတ်ပါတော့တော်ကြောင်းနေအောင်ကတော့လောက်ရမယ်လို့ဆိုတာမျိုးတကယ်အားနဲ့မှနဲ့လှုပ်တာဗျာအဲ့လိုလှုပ်တဲ့အခါကျတော့အဲ့လိုမျိုးလိုလှုပ်ကြသူတွေလည်းနည်းပုံရတယ်ဗျာနော်မြန်ပါဘိုးကတော့အဲ့လိုမဟုတ်ဘူးကိုယ့်ဟာတွေကအချက်နဲ့အလက်နဲ့အကုန်လုံးပြည့်ပြည့်စုံစုံနေကြီးတယ်ဘာဖြစ်လို့တော့ထွက်တာတုံးလို့ဆိုကြတဲ့ကအဲတော့ကျောင်းနေမှငါတက်ပံလုံးဘုန်းကြီးလှုပ်တယ်မဟာလို့မြန်ပါတက်ပံလုံးဘုန်းကြီးလှုပ်နိုင်မှငါကိုပြားကိုပေးတာဖြစ်မှာလို့နာကူဘုရားကိုပေးမှနာတို့ကလည်းပဲဘဝကြီးအများကြီးကျင်လဲလာခဲ့တာဘုရားဆိုတာတော့တွေ့ဘူးတဲ့ပုံရှိဘူးလို့ပေါ့နော်ရှင်ပါဗျာတွေ့ဘူးတဲ့ပုံရှိဘူးလို့အဲဘုရားဆိုတာတော့တွေ့ဘူးတဲ့ပုံရှိလို့ဒါလဲကိုလေးရိုက်နေတာပေါ့လို့ကိုကိုကိုပေါ့နော်ရှင်ပါဗျာအဲ့တော့ဒီနှစ်ကတော့ဒီနှစ်ကတော့ဒီတသက်ကတော့ဘုရားတွေ့တာပဲဘုရားတွေ့တာဆိုရင်ကတော့အဲ့တွေ့တော့မှာကိုယ်ကိုဖျားပေးလိုက်ပါပဲလို့ဖျားတော့တွေ့တယ်သာသနာတော့တွေ့တယ်ဒါမလို့ကိုထင်တာပဲကိုလုပ်နေမယ်လို့ဆိုတော့တယ်သာသနာနဲ့ကိုเนี่ยမချက်စားဘူးဖြစ်မှာလို့မှန်ပါဗျာကိုကိုတိထားပါကကိုကိုမှာအစဘယ်ရတော့လို့ဆိုရှင်အစကိုမထင်ဘူးလို့ကြောက်ကြလို့အစာကိုမမြင်ဘူးကောနမထင်ဘူးဆိုတာမမြင်ဘူးပြောတော့မထင်မမြင်ဘူးကောနော်မထင်မမြင်ဘူးဆိုတာမသိဘူးလို့ပြောတော့ငါဘယ်ကနေလာတာလဲဘယ်တော့ကစခဲ့တာလဲလို့ဆိုတာကိုကိုအစာတော့မသိဘူးညီမအစာမသိဘူးလို့ဆိုတော့နင်းတော့ဟုတ်မှာမဟုတ်ဘူးအဲငယ်ငယ်တော့သိတယ်အသိရဆင်တော့ကဘာတွေချီပြီးတော့ကောနော်ညီမအဲ့လိုပြောတော့မှလဲကိုရှိရတော့နေပြီအဲ့လောက်ရှိနေမလို့ဘုရားဘာသာဆိုတာလည်းတခါမှမတွေ့ဘူးလောက်ညီမအေးဘုရားဘာသာဗုဒ္ဓဘုရားဆိုတဲ့ဟာပြောတဲ့ဟာတော့ဖြင့်တို့မသိနိုင်ရဘူးပေါ့လို့အဲ့လိုဆိုတော့အဲ့လိုဆိုတော့ဒါအခုတော့ဘုရားဘုရားကိုတွေ့နေစေတော့ငါအခုမသိတောင်မှလည်းဒီနေ့ကြရင်တော့တခါတွေ့ဘူးထားတယ်ဆိုရင်တော့နောက်လည်းပဲတွေ့ဘူးတော့ပါဘောဘောနောက်တွေ့ဘူးနောက်တွေ့ဘူးတင်ကြားတဲ့ခါကျတော့ဘုရားတရားကိုနားလည်တယ်ဖြစ်ရောက်တော့ပါဘောလို့ဟောကိုကိုကိုအဲ့လိုကိုမြင်တာဗျခေါ်ဆိုလို့ရှင်ပါဗျာအဲ့ဒီဖြစ်တယ်ဟာဘိုးတို့ဘသူမှတင်ကြားတာတော့မဟုတ်ဘူးတင်ကြားတာမဟုတ်ဘဲနဲ့ကိုဟာနောက်ဘဝကလာခဲ့တာနောက်ဘဝသွားမှာလို့ဒီလိုရက်လည်းသိနေတာဆိုတဲ့ခါကျနောက်ဘဝလည်းမသွားချင်အောင်မသွားဘဲနေလို့လည်းရမှာမဟုတ်ဘူးဘုရားဝဲနေလို့ရတယ်ဆိုတာဘုရားတရားကိုရမှနောက်ဘဝကျွတ်မှာလို့လည်းဒီလိုလည်းထင်တာမဟုတ်လားကျင်ပါဗျာအဲ့လိုဆိုတော့နောက်ဘဝကျွတ်ဖို့အတွက်ဆိုတာလေအဲ့နောက်ဘဝကျွတ်တာကိုလည်းပဲနိဗ္ဗာန်ရောက်တာလို့ဒီလိုထင်တာလေကျင်ပါအေးနိဗ္ဗာန်ရောက်ပြီဘီလို့ဆိုရင်ကတော့ဘဝတွေဆက်မဖြစ်တော့ဘူးအဲ့ဒါမှငြိမ့်သွားတာလို့အဲ့လိုဆိုတော့အဲ့ဒီနိဗ္ဗာန်ဆိုတာဝေးရောတိကုန်သည်ကျင်ပါဟုတ်နော်เออมันติวิเมบัวนี่งิ้งตาโหอย่างอ่ะတော့ဟုတ်တယ်လို့ဆိုမျိုးလုံးပတ်ခါပေါ့เนาะအဲ့လိုဖြစ်တဲ့အတွက်အဲ့လိုဘัวนี่ငိ้งဖို့အတွက်ဆိုတာဘယ်သူဖျားပဲတို့ညွန်ကြတာအဲ့လိုဆိုတဲ့အခါကျတော့တို့ဖျားနဲ့ယင်းညောင်ဆိုတာသူသာသနာတဲ့ဟိုကိုကနေတိတတ်တော့ဒီဘัวလေးကနေပြီးတော့စပြီးရောက်တခါလဲကတ်လိုက်ညီမအဲ့အဲ့လိုမျိုးလို့ဆိုတော့သာသနာကိုမင်းကိုပြီးတော့အဲ့ဒါတက်ကို7နှစ်23နှစ်ထက်ရှိအောင်မပုံရှိဘူးအဲ့လိုအမြင်ဖြစ်တာပေါ့နော်မှန်ပါဗျာငါကိုရဝရင်ထွက်တော့ဘူးပထမဆုံးကိုရစဝတ်တော့ငါကိုပဲဟိုပစိုးနဲ့တင်ပိုင်နဲ့လဲတော့မှာပေါ့နော်မှန်ပါအဲ့ဟိုးတယောက်တည်းပြန်ရှိမလားလို့တောင်းစီခဲထင်တယ်ပေါ့နော်ခုနောက်ပိုင်းကျတော့မှန်ပါပစိုးဟိုးကနေပြီးတခါရအောက်ချွတ်ချလိုက်ပြီးတင်ပိုင်ကိုဝုတ်ပြီးပေါ့နော်ကျမအဲ့ပစိုးဒီတိုင်းတိုင်းချွတ်ချလိုက်တာမဟုတ်ဘူးနော်တွားလို့မင်းသားစီကိုပြန်မှုမလာခဲ့တယ်လို့ဒီတသက်လုံးဟောအဲ့လိုမျိုးလို့ပစိုးကိုတခါတည်းခြေတော့ကန်လိုက်တာဗျာနော်ကျမ
အဲ့လိုဆိုတော့လူထပ်ဖို့ဆိုတာကတော့စိတ်ကူးမရဘူးပေါ့နော်အဲ့လိုနဲ့အကူရမလိုက်တာအဲ့ငယ်ငယ်တော့တော့ကြောက်မှလူကြတဲ့ပတ်ချံကလေးနှစ်ကြက်တို့သုံးကြက်တို့ငါးကြက်တို့ဆိုတဲ့ဟာလေးလည်းပဲဘိုးကထိရပါလေကြောက်မှပေါ့နော်ကျင်ပါဗျအဲ့ခေါင်းကြီးကိုလည်းပဲဆက်တယ်တပည့်တော်စီပါဆက်နှစ်တင်းရှိပါတယ်ခင်ဗျာသာသုံးတင်းရှိပါတယ်ဖရားနဲ့လည်းပဲခွန်ကြီးကိုရှောက်ရတာပေါ့နော်ကျင်ပါဗျဆန်တင်းပတ်စံတကြရှိရင်ဆန်တင်းလို့ပြောရတာအဲ့လိုပါပေါ့နော်ဟုတ်တာပေါ့ဗျအဲ့လိုပဲနဲ့ပတ်စံတကြကဆန်တင်းလို့ပြောရတဲ့တော့ဆိုငါဟာလဲလို့အဲ့လိုတွေ့တာပေါ့နော်နောက်ကြီးလာတဲ့ခါကျတော့ဟောဒီဟိုရင်းတော့စကဲကောင်းတော့ဖရားကြီးတဲတဲ့ရှင်မင်းကြီးလက်ထက်တော့ဟောဆန်တင်းကလည်းတရပေးရတာလို့ပြောရတာကျင်ပါဟောဒါကြောင့်မို့လို့မရွေ့ထိုင်တော့အခုလည်းပဲဝဆတ်တကြရရဲ့ဆံတင်းရှိပါတယ်ဘုရားနဲ့ဘုရင်ရှောက်ရတာပြန်ပါဘယ်ဒီတော့တပ္ပယာဖြစ်နေဒီတော့သိထားပါမယ်ဘုရားတကယ်လို့ပါအသုံးလို့ရဆိုလို့ရှင်လည်းပဲဒီတော့ပြောပါဘုရားနဲ့ဘယ်လိုရှောက်ရတာပေါ့နော်ပြန်ပါဘယ်အဲ့လိုရှောက်ရတာဆိုတဲ့ခါကျတော့အဲ့ဝဆတ်ကိုထိတာထိနေရတာဝဆတ်ကြာရတာလည်းဘယ်တော့မှလိုရလို့မသိတော့အောင်နေဆွဲရပါတယ်လည်းမှတ်အောင်မသိဘူးလေပြန်ပါဒီတဲ့တဲ့မှာဘုသူ့ဘာလေးတော့ဖြင့်လူပဲလမ်းလေးရှင်းတဲ့အခါမှာအဲ့ရှင်းတဲ့လူကိုဒေဝဆံပေးလိုက်กว่าဆိုလို့ပေးရတော့ဗောနော်ကျမဖြင့်အဲ့ဒါလည်းဘယ်တော့မှပေးလိုက်ရတယ်လို့ဆိုတော့မမှတ်မိဘူးဗောနော်ဇင်းမမရှိတာအဲ့တော့ဟာဟောဒီပတ်စံကဲမှာဤကိုပြင်းတော့กว่าဗောငါကိုရင်ကိုဖြစ်ချင်လာပြီနဲ့ကျမနေတော့ကိုစိတ်ဖြစ်တယ်ဗျာနော်ကျမပါဗျာဘာဖြစ်လို့လဲလို့ဆိုရင်တော့အဲပတ်စံစိတ်ကြီးရတယ်လို့အောင်းမိတာဗောနော်ကျမအဲ့ဒါနဲ့ပဲကိုရင်ဘုံဘုံရင်တော့ကောင်းပြီဆိုတော့အဲ့လိုကိုရင်ဝတ်လိုက်တာပေါ့နော်ပြန်ပါအဲ့ကိုရင်ဝတ်တော့အသက်က14နှစ်ရှိပြီလူကမထွားဘူးအဲ့ဒီတော့ပေါ့နော်ပြန်ပါအဲ့အသက်14နှစ်ရှိတဲ့ခါကျကိုရင်ဝတ်လိုက်တယ်14နှစ်ကုန်ကန်နီးလေးပေါ့နော်ပြန်ပါအဲ့လိုကိုရင်ဝတ်လိုက်တဲ့ခါကျတော့ခုနကဆိုးဖို့တခါလဲခပ်လိုက်တာပေါ့နော်ပြန်ပါခင်ဘွားမင်းငါဘယ်တော့မှမဟုတ်တော့ဘူးငါစီကိုမလာနဲ့ပေါ့မဲအဲ့လိုသာဖြစ်တယ်ဗျ14ကနေကျော်လို့7နှစ်တူ16နှစ်တူရောက်လာတဲ့အခါကျဖူစိမ့်ပါစိကဝင်လာပြီဗျာလူကတင်ပါပဲအဲဖူစိမ့်ပါစိဝင်လာပြီလို့ဆိုတဲ့အခါကျတော့အာအဲ့ဖူစိမ့်ပါစိဝင်လာရာကနေပြီးတော့အာကောင်းမလေးတွေကိုအကြောင်းကိုတွေးရတာပျော်တယ်ပေါ့နော်တင်ပါဗျာအဲသူတို့အကြောင်းသူတို့ဘယ်လိုကြားလို့ဆိုမျိုးလေးတွေဒါတွေ့လေတွေ့ချင်လိုက်တာကြားလေကြားချင်လိုက်တာနဲ့စိတ်ထဲဖြစ်တော့ဟဲ့လို့ဒါတွေကငါတင်မတည်ဘူးဟာလို့ငါဖုံးလို့ပါပဲငါကိုငါဖျားပေးတယ်လို့ပြောတာပြောထားတာလို့ကျမအဲ့တော့ငါကိုဖျားပေးတယ်ဆိုရင်ဒီကောင်မလေးတွေအကြောင်းတွေးပါများရင်တွေးတာတွေးပါများတာတွေပေါ်မှာမိပြီးတော့တော်ကြဖုံးကြီးပါအောင်မရောက်နိုင်ပဲဖြစ်ပါလိမ့်မယ်အဲ့တော့ဖျားသွားလျှောက်ပါပဲဆိုတော့ဖျားလျှောက်တော့ကျမဘယ်လိုဖျားတူတော့ကောင်မလေးတွေကြောင့်တွေးတာမျိုးတွေးတတ်တယ်ဗျာ။အဲ့ဒါကိုတော့ဘယ်တော့မှမတွေးတော့ပါဘူးဗျာ။အဲ့ဒါအဲ့ဒီတွေးတဲ့ဟာမျိုးမတွေးတာကိုမြတ်စွာဘုရားကလူပါတယ်ဗျာ။တကယ်လို့အဲ့လိုလူပါတယ်ဗျာဆိုပြီးတွေးတယ်ဆိုရင်အဦးစီးငရဲကိုတို့တော့အောက်ဆုံးကနေဂျုတ်ကပါစေနဲ့။ဟုတ်ကြ။အဲ့ဒါလိုကြိတ်ကြိတ်ပြီးတော့ကိုရဟိုတွေးတာဗျာနော်။ကျင်ပါဘူး။မရဘူးကြိတ်ပေမဲ့လည်းနော်။ကျင်ပါဘူး။ဆိုလိုတာကတော့အရွယ်ရောက်လာတဲ့ဆိုတော့အရွယ်လျောက်ဒီဝိဘလေးတွေကိုစိတ်ဝင်စားတာဗျာနော်ဟုတ်ပါရဲ့ဗျာဒီတော့တခါလေဘုရားစီကိုပြန်လျှောက်ရတာသစ္စာဘုရားအတူတော့လျှောက်ထားတယ်ဖြစ်တယ်သူတို့အเจ้าတွေကိုစိတ်ထဲမှာမထားပါဘူးလို့ဆိုပေမဲ့လည်းဒီတော့မထားဘဲหนีလို့ကိုမရဘူးဗျာတွေးမိတွေးမိနေတာပဲပေါ့ပြန်ပါအဲကြောင့်မလို့အဲ့ဒါမတွေးတော့ပါဘူးလို့ပြောတဲ့ဟာကိုပေါ့ဒီတော့ပြန်ပြီးတော့ဒီတော့တွေးတာကိုပြန်နှုတ်ပြရစီဘုရားပေါ့တွေးပြရစီတော့ပေါ့เนาะမတတ်နိုင်တော့လို့ပါပေါ့အဲအဲ့လိုသာနှုတ်တာဗျာတခါနောက်ထပ်တစ်ခုအဲလဲပြီးတော့အဋ္ဌာန်ခဲ့တာပေါ့เนาะအရင်အဋ္ဌာန်ကိုတော့နှုတ်တယ်နောက်အဋ္ဌာန်တစ်ခုလောက်တာပေါ့နောက်အဋ္ဌာန်တစ်ခုကဘာလို့တတော်လို့ဆိုတော့ခါကြတော့ဒီတော်မလေးတွေကိုမကြည့်ဘူးဟုတ်လို့လားတော့ညီမအဲသူတို့စကားလည်းနားမထောင်ဘူးဟုတ်နော်ညီမဗျာအဲသူတို့ရဲ့အကြောင်းတွေးတာတော့တွေးရင်တွေးမယ်ကြည့်တာတွေတော့ဖြစ်မလောက်ဘူးတွေ့ဖို့လည်းနေပါလေလဲမလောက်ဘူးပေါ့နော်အပြင်းစစ်တင်မလောက်ဘူးလို့အဲ့လိုတော့ဒီတော့နေပါပဲဗျာပေါ့တကယ်လို့ပဲမနေဘူးလို့ဆိုရင်ကိုပဲဒါဝီစီနေရဲ့ကိုဒီတော့အောက်ဆုံးကနေဂျိုးကပါစေနဲ့ကြိတ်တာပဲဗျာဒါလည်းကျင်ပါမယ်ဒါလည်းတွေ့ချင်တာပဲ
ဟုတ်နော်ပြန်ပါဟောလူကတဖြည်းတဖြည်းတူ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 းလာတာဗျာနော်ပြန်ပါဗျာအဲဘိုးရဲ့ဘဝတိတ်မေးမေးရွရွမဖြစ်ဘူးလို့ပြောရမှာဟာအဲ့လိုမျိုးတွေနဲ့လို့ပြောရလိမ့်မယ်ဗျာနော်တကယ်လူတော်တော့မဟုတ်ဘူးဘုံကတော့တကယ်လူအားရရပဲလူညံ့နေရပဲပေါ့တော့ဒါမှမဟုတ်ကိုယ့်ကိုယ်အဲ့ဒါအတိတာဆိုတဲ့ခါကျတော့ဒါလည်းပဲတွေ့ကျင်တာဆိုတဲ့ခါကျတော့မတွေ့ဘဲလည်းหนีလို့မရဘူးဗျာနော်အဲသူတို့ပြောတဲ့စကားနားထောင်နေတာလဲနားမထောင်ဝင်ရနေလို့မရဘူးဗျာနော်တခါဖះစီပြန်လျှောက်ဗျာဟောဗျာတကယ်တော့ဒီလိုမတွေ့ပါဘူးစကားမပြောပါဘူးလို့ဆိုရဟာမျိုးလို့လို့အဲဘောတင်ပြောအဋ္ဌာထားပြီးဆိုလားတကယ်တော့အဲ့ဒါမရတော့ဘူးဗျာအဲ့ဒါလည်းပဲဒီတော့ဖြစ်ပြန်ခွင့်ပြုပြရအောင်ဘောသူတို့တော့ဒီတော့ဘယ်တော့မှကိုကိုမပေးပြအောင်နေပါမယ်မကြိုက်အောင်နေပါမယ်ဗောဗျာအင်းပါဗျာတတိယဟိုလေဒိဋ္ဌာတာတို့ဘုရားစီမှာအဋ္ဌာမြန်တာပေါ့နော်မှန်ပါဘယ်တော့မှမကြိုက်အောင်ဒီပါမယ်လို့ဆိုတာကြိုက်တာပဲပြောတာလေဟုတ်တော့မှန်ပါကြိုက်တဲ့အခါကျတော့အဲ့ဒါလည်းပြန်လျှောက်ရပြန်တာပေါ့ဟုတ်တယ်ဗျာလို့ပြီးတော့မကြိုက်အောင်ကိုနေလို့ကမရဘူးဗျာဟောကြိုက်တာပဲပေါ့နော်မှန်ပါဗျာအဲ့လိုဆိုတော့လို့အဲ့ဒါလည်းတူတော့တယ်ရှင်ဘုရားစီမှာငရဲဟိုအောက်ဆုံးကဂျိုးကပါစေဆိုပြီးကြိတ်ထားတာတော့ဖြစ်ဒီတော့ပြန်သာခွင့်ပြုရတော့ဗျာပေါ့ကဲဘုရားစီကိုအဲ့လိုဒုက္ခကြီးတော့ရှောက်ရတယ်နော်တင်ပါဗျာဘုရားစီဆိုတော့ဘုရားလည်းသိတာပုံပေါ့ဟူရုတ်တုတော်တွေကိုဘုရားဖတ်တာပေါ့နော်တင်ပါအဲ့ဒီရုတ်တုတော်ဘုရားတွေရှေ့ပါပါပြီးတော့အဋ္ဌထာရတာပေါ့နော်အဲ့ဒါပြီးသွားတဲ့အခါကျတော့အေးငါတော့ဖြစ်ဘုရားကိုငါဘဝပေးထားတယ်ပေးထားမယ်လို့ငါဆုဖြတ်တာလို့တော်ကြာကြတော့ငါလည်းပဲအဲ့လိုသုံးဖြတ်ချက်အတိုင်းလိုက်နာထိုင်ဖို့ရတာတော့မလွယ်ဘူးလို့ဘာလို့ဆိုတော့လူကထွက်ချက်ပါလို့လူထွက်ချင်ရင်လူပဲထွက်သွားပြီဆိုတော့မိမလည်းရပါလို့မိမရပြီဆိုတဲ့ကကိုယ်ကတော့ဘုရားမပေးနိုင်တော့တာပေါ့နော်ကျင်ပါဗျာအဲ့ကြတော့ဘုရားစီအဋ္ဌာမလုပ်တော့ဘူးကိုယ်ကသာကိုယ်ဆုံးဖြတ်တယ်ဘယ်လိုသုံးဖြတ်တယ်လဲလို့ဆိုတော့အဲ့ဒီမိမမကြိုက်အောင်ငါတော့ဒီမိမမရအောင်ငါတော့အဲ့လိုပဲကိုယ့်ရဲ့ဘုံကြီးလုတဲ့အခါမှာအဲ့လုတဲ့ဘုံကြီးရဲ့ဒီဟိုတင်းကနေသိကြီးခေါ်တာပေါ့နော်အင်းပါဘယ်စီကံကလနာတင်ကြတာကိုဥပ္ပဇေဆရာလို့ခေါ်တာပေါ့နော်အင်းပါအဲ့ဒီဥပ္ပဇေဆရာရဲ့နေသိကြီးအဆုံးဆုံးမှကလွတ်တဲ့အချိန်ကငါးဝါရမှလွတ်တာ哦ရဟန်းဖြစ်နေငါးဝါနေမှလွတ်တာဆိုတော့ရဟန်းဖြစ်နေငါးဝါအဲ့နေသိကြီးလွတ်ပြီဆိုရင်တော့ထမယ်အင်းပါတော့ကြောင့်ဘုံကြီးလုမယ်ပေါ့အဲတော့ကြောင့်ဘုန်းကြီးလို့ရင်တော့တော့ကြောင့်မှာဘယ်ဒီနာရီကမှမလဲလာတာမဟုတ်တော့ကြောင့်ဘုန်းကြီးကလည်းရွာထဲကိုဆွန်းလေးသွားခံတာလောက်ပဲရှိတယ်ရွာထဲမှာနေတာမဟုတ်ဘူးဆိုတဲ့ခါကျတော့ဘုရားလက်ထက်ကဘုန်းကြီးတွေနည်းနည်းပြစ်သွားတာပေါ့နော်ကျင်ပါဗျာဘုရားလက်ထက်ကဘုန်းကြီးတွေကဒီမောနိယဆိုတဲ့ဘုရားကနေပြီးတော့သူတရားဟောပြီးလို့6ရက်မြောက်နေမှာသူ့ကိုအဲ့လိုပဲဒီအရဟံအကျင့်ကျင့်ဖို့အတွက်သူရဲ့ဦးလေးလုတ်တဲ့ပုဂ္ဂိုလ်ဟာနေပြီးတော့ပါလာခဲ့လို့အဲသူဘုရားဖြစ်ပါသူဘုရားဖြစ်ရင်မင်းသူ့စီကိုရောက်လာသွားမင်းအဲ့ဒီခါကျမှမင်းကျွတ်သွားပါငါတော့ကျွတ်မှာမဟုတ်တော့ဘူးငါတော့တည်တော့ပါသူဘုရားဖြစ်တဲ့အချိန်ထိသူတရားရပြီးတဲ့အချိန်ထိဘုရားဖြစ်တယ်ဆိုဘုရားဖြစ်တယ်ဆိုတော့ဟောရတာတော့မသုံးဘူးနော်ဘုရားဆိုတာကအိန္ဒိယပါဘုရားလို့ခေါ်တာမဟုတ်ဘူးတရားရတယ်လို့သာပြောရတာပေါ့နော်မြန်ပါဗျာဘုဒ္ဓဘာမာပြေရောက်မှရှေးခါကဘာမာတွေဒီဘုရားနေရာမှာပေါ့နော်မောနေရာနေမှာပေါ့နော်ဖျားလို့ဖျားလို့ခေါ်တာလေဒါဘာမာစကားပဲမြန်ပါဟောဘာမာရဲ့ရှေးစကားကပါဠိစကားမဟုတ်ဘူးဘာမာရဲ့ရှေးစကားတွေအာကိုတာကဆန်စကရစ်တွေဟောခေဝါရီတို့ဟုတ်တော့လားမပေးတဲ့နေတို့အဲ့ဒါတွေဆန်စကရစ်စီရတာဟာလေဆန်စကရစ်လေးနားလဲမှအဲ့ဒါတွေလဲဟိုတွေဖြစ်တာပေါ့နော်အဲ့ဒါဆိုဆန်စကရစ်ကဘယ်လိုလဲလို့ဆိုတော့အဲပုရုရှာလို့သူတို့ရဲ့ရှင်ဘုရင်ကိုလည်းပဲပုရုရှာလို့ခေါ်တာသူကသူတို့ရဲ့အကြီးဆုံးလူဖြစ်တဲ့အတွက်ပုရုရှာအဲပုရုရှာဆိုတဲ့ဟာကိုတောက်ကြတဲ့ခါကျပုရုရှာလို့ကအဲရုလို့ထဲတော့ပါလေအဘူရှာဘူရှာလို့ခေါ်ရင်ကနေပြီးတော့
ဖျားလို့လည်းပဲအဲဟာမပါတော့ဘူးနဲ့ပူရပူရကနေနောက်ကြတော့ခါကျတော့ဖူရဟောပူရဖူဖြစ်တာဖူရကနေတော့ဖျားလို့ခါကျတာဒါတွေကသူတို့ရဲ့ရှင်ဘီရင်ကိုသူတို့ရှင်ဘီရင်ကခေါ်လို့ရှင်လည်းပဲအရှင်ဖျားနဲ့ဒါလိုထူတာတွေဆိုတာဝယ်လာနေပါလေတော့ပြုဘူးပဲဖြစ်ပါတယ်နော်ဖျားလို့ဆိုတာဒါတကယ်တော့ရှိခါတော့သူတို့ဘီရင်တွေကိုခေါ်တာအဲ့လိုဆိုတော့အခုဖျားလာပြီလို့ဆိုတဲ့ခါကျတော့သူတို့ဘီရင်နေကိုယ်တိုင်းကသူတို့ထက်ကိုဘီရင်ဖြစ်တယ်လို့ဆိုတဲ့ခါကျသူတို့ကလည်းပုရုရှာလို့ခေါ်တော့တာပေါ့နော်ကျင်ပါအဲ့ပုရုရှာလို့ခေါ်တဲ့ခါကျတော့အဲ့ပုရုရှာလည်းပဲပူရှာဖြစ်သွားပြီနောက်ပူရာနေပြီးတော့ဟောဖျားဖြစ်သွားတာလို့ဒါလိုပြောကြတယ်เนาะကျင်ပါဗျအဲ့လိုဖြစ်သွားတာဗျာเนาะကျင်ပါအဲ့တော့ပြောမစင်တော့ဒါဖျားဆိုတာဘာမှမသုံးပါဘူးလို့ပြောကြပါဆိုတော့ကျင်ပါဗျာအဲ့လိုဖျားလို့မသုံးဘူးပဲအဲဗမာပြည်ကပဲဖျားလို့သုံးတာပေါ့เนาะကျင်ပါအဲ့တော့အိန္ဒိယမှာတော့ဖျားလို့မသုံးပါဘူးဟုတ်เนาะကျင်ပါအဲဖျားလို့မသုံးဘူးလို့လည်းပဲလူကဒါဖျားဖြစ်သွားတယ်သူပြားဖြစ်သွားလို့ရှိရင်ဆိုတော့ဒါပမာစကားနဲ့ပြောလိုက်တာပေါ့เนาะမှန်ပါဗျအဲ့ဒါဒေဝီကိုသူရဲ့ဒေဝီလာဆိုတဲ့ရသေးကြီးပေါ့မှန်ပါအဲ့ဒါလဲနည်းနည်းသိရပါဗျာတို့ကလည်းစကားပြောအပြင်းမဲ့တော်ထွက်ထွက်သွားတယ်လို့ပြောကြတယ်ဘာလို့စကားရဲ့အရင်းကိုမသိလို့ပြောလို့ရှိရင်တော့လည်းဘယ်လိုမှမသိနိုင်တာဖြစ်တဲ့အတွက်เนาะဟုတ်ပါဘူးအဲ့ကြောင့်စကားအရင်းကြီးကိုပြန်ပြန်ပြီးဘာအရင်းကနေဒီစီရောက်လာတာလို့ပြောကြတယ်မှန်ပါဗျာအဲ့တို့ရဲ့ဒီကပိလဝတ်ဆိုတဲ့ပြည်တယ်ကပိလယသိကြီးဆိုတာယသိကြီးသူ့အတူတော်တဲ့နေတာသူ့နားကိုလာပြီးတခါလာသူ့ရဲ့အဆူဆုံးမကိုနဲ့တခါတည်းနေမယ်လောက်ကైစားမယ်အဲ့လိုမျိုးလို့နေတဲ့တခါကမတွေလည်းပဲအများပြားဖြစ်လာတော့ရွာဖြစ်လာအဲနောက်ကြတော့မြို့ဖြစ်လာနောက်ကြတော့နိုင်ငံဖြစ်လာတော့ကပိလဝတ်နိုင်ငံဆိုတော့ကပိလဝတ္ထုဥထုစာနေရာကိုပြောတာပါပဲမြေကိုပြောတာပေါ့နော်အဲအဲ့ဒီကပိလဝတ်ပြည်ကိုဒါကြောင့်ကပိလဝတ်ပြည်အဲအဲ့ဒီကပိလဝတ်ပြည်မှာအဲခါတဲ့အဲ့ပြည်လူဖြစ်လာပြီလို့ဆိုတော့ဒါကြောင့်အုတ်ချုပ်တဲ့သူလည်းပဲထားတော့တာပေါ့နော်ပြန်ပါဗျအဲအုတ်ချုပ်တဲ့သူကဘယင်းဟောအဲ့ဒီအုတ်ချုပ်တဲ့သူရဲ့သဘောတရားကဘာတူလဲလို့ပဲကပိလဝတ်ယတိကြီးပေါ့အဲ့ကပိလဝတ်ယတိကြီးသေသွားတဲ့အခါကျတော့သူတစ်ဖက်ကနေပြီးတော့ဒါရအုတ်ချုပ်ခရေပေါ့သဘောတရားတပါပေါ့เนาะကျင်ပါဘူးအဲသေအဲ့တော့အုတ်ချုပ်တဲ့သူကသေသွားပြီဆိုတော့လေနောက်အုတ်ချုပ်တဲ့သူလည်းနောက်အုတ်ချုပ်တဲ့သူဖြစ်နောက်အုတ်ချုပ်တဲ့သူရဲ့သဘောတရားကအဲ့ဒီယသိကြီးတွေပဲပေါ့เนาะခုနဒေဝီလာဆိုတဲ့ယသိကြီးကဘုရားရဲ့အဖေဖြစ်တဲ့သုဒ္ဓေါတနဘီရင်ဖြစ်တဲ့အချိန်တော့ဒေဝီလာဒါအဲ့ဒီယသိဟောဒီပေါ့ဒီရှင်မြင်းရဲ့သဘောတရားကြီးရာခေါင်းဆောင်ကြီးပေါ့เนาะကျင်ပါအဲ့ဒီဝီလာအဲ့ဗုဒ္ဓဒနာကနေပြီးတော့သူကလေးလေးမွေးရောတိတ်တထာကိုမွေးတော့သူဘုရားဖြစ်မဲ့သူလေးပေါ့နော်တင်ပါဗျာမွေးတော့အဲ့ဒီမွေးလာတယ်ဆိုရင်မဲသူကလာပြီးစကားပြောရမှာမဟုတ်လားပြောရမှာပေါ့ခုနကဒီယသိလောက်တဲ့သူကလည်းအဲ့ဒီဒေဝီလာယသိရနေတော့ဘာပြောလဲဆိုရင်တော့မဲဒီကလေးလေးကြည့်ပြီးတော့တခါတည်းခေါင်းပေါ်တင်တယ်ဆိုတာရှ िख ိုးတာကိုပြောတော့ပါတကယ်ကောင်းမွန်ကြီးတော့ကလေးလေးကိုတင်ထားမဲ့မထင်ပါဘူးเนาะဒါပေမဲ့လူတွေအများပြောကြတာတော့ကလေးလေးကိုကောင်းမွန်မှာတင်ထားတယ်တဲ့ကောင်းမွန်မှာတင်ထားပြီးတော့အဲယသိရက်နေပြီးတော့တခါတည်းအဲမျက်ရည်တွေကျလာပြီးတော့ငိုတယ်တဲ့ဘာလို့ငိုတာလဲလို့မင်းအင်းသူတရားရမယ်သူသူတရားရပြီးသွားရင်ငါမရှိတော့ဘူးအဲ့လို့ဆိုငါတော့တရားမရတော့ဘူးဒါကြောင့်မလို့စိတ်မကောင်းဖြစ်တယ်ပေါ့ငါမမီလို့ပေါ့เนาะကျင်ပါအဲ့လိုမျိုးလေသူကတော့တရားရတဲ့သူဖြစ်ကိုဖြစ်မှာလို့ဆိုတော့ပြုံးยีလာတယ်တဲ့ကျင်ပါဒီလည်းยีတယ်မိုးလည်းမိုးတယ်ပေါ့နော်အဲ့ဒီတည်းရยีတာတော့ဒီကလေးလေးကတော့သိကောင်းတဲ့ကလေးလေးပဲဟောဒီကလေးလေးဟာသူတရားရတဲ့သူဖြစ်မှာသူပြောသူလည်းပဲတရားကျင့်တာပဲနော်ဒေဝီလာလည်းပဲကျင်ပါခုနကကပိလာရဲ့တပည့်တွေရပဲတပည့်အဆက်ပေါ့နော်ကျင်ပါအဲ့ဒါပေမဲ့ဟောဒီသူတရားရပါအဲလိုမျိုးလို့ဖြစ်တော့လဲသူကြီးတာပေါ့အဲ့တရားရပြီမလို့သူတရားရတဲ့ချိန်မှာငါအသက်မရှိတော့ဘူးလို့ဆိုတဲ့ခါကျတော့လဲသူမမီလိုက်ရကောင်းလားဆိုပြီးတော့သူလဲဝန်းနေပြီးတော့လဲငိုတယ်တဲ့ငိုလဲငိုကြီးလဲကြီးလှုပ်တယ်လို့သူလို့မှားတယ်ပေါ့နော်ညီမပဲအဲ့ဒီရတိရဲ့ဒေဝီလာရဲ့သူပေါ့နော်
ဒီလိုက်နှမတို့အမတို့တရားဥက္ကဋ္ဌမွေးတာဖြစ်တာပေါ့နော်အဲ့တူလေးဖြစ်တဲ့သူကအဲဒါသူ့ရဲ့အဆုဆုံးမဒေဝီလာရဲ့အဆုဆုံးမကိုရနေတယ်အေးမင်းကဟောဒီကလေးလေးကြီးလာလို့ရှိရင်သူတရားရပါသူတရားရတယ်လို့သာကြားလို့တော့မင်းအဲဘာမှလုပ်နေနဲ့တော့အဲ့ဒီကိုပြေးတော့ဆိုပြီးတော့မှားထားခဲ့တာလေအဲ့မှားထားခဲ့တဲ့အတွက်လည်းပဲသူကလည်းပဲတခါလေဒီကလေးလေးကလည်းရှိနေတယ်ဗျာဒီကလေးလေးကရှိနေတော့ဖះတပတ်ဆက်ကြဟောပြီတရားရလို့ခလို့အဲ့လိုပဲသူ့ရဲ့ပထမဝါထဲမှာပဲကဆုံလာပြေကတရားရတယ်လို့ဆိုရင်သူ့ဝါသူလာပြေကြတော့အဲ့မှာဒီသူ့ရဲ့ဒီဟောတယ်ပေါ့နော်နဲ့တုံးကြီးထဲမှာဒါသားပြေအဲသားမပြေရဘူးမဖမ်းရဘူးလို့ဆိုရင်ဘေးမဲ့ပေးထားတဲ့တော်ကြီးထဲမှာပေါ့နော်အဲ့တော်တယ်ပါဖះတရားဟောပြီဆိုရင်ခါနေအဲ့ဒါတွေကသူစစ်တစ်စစ်တယ်ဒါလိုပဲသူတရားဟောနေတဲ့လူစားတွေကြော်ကြားသွားတယ်ကြာသူတို့စီကြားသွားသူတို့တဲ့တနိုင်ငံစီပါအင်းပါကြားသွားလိုက်တာအဲ့သူတို့နိုင်ငံတွေကနေပြေးလာပြီးတော့ဖះစီကိုတခါတယ်အဲသူကနေပြီးတော့ခွင့်တော့တော့တာပဲဗျနော်အဲ့ဒါလိုပဲဒါတပြီးတော့ကိုအဲရဟန်းလုတ်ချင်တယ်အဲ့တော့တရားလည်းမနာသေးဘူးနော်အင်းပါအဲ့တော့တရားမနာသေးတော့တရားလည်းမရဘူးပေါ့နော်ပြန်ပါဗျာရှင်မြတ်တရားရနိုင်ဘူးလို့ပြောတယ်ရှင်မြတ်ရဲ့အဲခါရအနေထားမျိုးလို့ယဟန်လုတ်တာကိုရှင်မြတ်ဟောပြပါဟောပြရင်ဒီတော့အဲ့တည်းလုံးမယ်စကားတွေကတလုံးမှအကြပြောင်းမရှိအောင်လုံးမယ်လို့ဆိုပြီးတော့တခါတည်းပြောတဲ့အခါကျဘုရားလည်းပဲဂါထာ20လောက်ခေါ်လိုက်တယ်ပြန်ပါဗျာဝီနီးဆိုတာမရှိသေးပါဘူးနော်ဒီကနေ့ဝီနီးဆိုတာရဲ့အနှစ်တွေပဲလို့တော့ပြောကြပါလို့နော်အဲ့ဒီဘုရားဟောတဲ့ဒီတရားတွေရပါတော့နော်ဒါတဲ့သူကလည်းအဲ့ဒီကနေပြီးဘုရားကြီးကအဲ့ဒီကနာပြီးအဲ့ဒါတော့ဒီခါနဲ့ခွာသွားပြီပြန်ပါဗျာဘုရားလည်းနောက်ထပ်ပြန်မှာဖူးတော့ပါဘူးသူကခွာသွားပြီးဘုရားပြောတဲ့အတိုင်းကနေပြီးတော့လုံးဝလက်မလွတ်အောင်သူကနေတော့တာပေါ့နော်အဲ့လိုသူကနေတဲ့အခါကျတော့အဲ့လိုတရားဆိုလို့ရှိရင်နှစ်ခါတော့ပါသောမခံဘူးလေဟုတ်ပါတော့ပြန်ပါဗျာတရားကိုနှစ်ခါသုံးမခံဘူးဆိုတခါကြွားတဲ့ရောက်လို့ရှိရင် तू ကလူတတ်မလို့ဘူးပြန်ပါ तू ကလူအလို့နေရမယ်တော့ဘုရားလည်းပြောတာပေါ့နော်ပြန်ပါလူအလို့နေရမယ်ဆိုမေးရင်တော့လေ तू ပြည်တာဆိုတော့ဩဟုတ်ပါတယ်သုံးဖို့မဟုတ်သေးပါဘူးလူလည်းဖြေမှာပေါ့နော်ပြန်ပါအဲ့လိုဘာမှတခါတည်းလူကြီးလည်းလှုပ်ပြီးတခါလာစကားတွေပါလေပြောမနေနဲ့လို့ဆိုတာမျိုးပြောတာလို့ပြောပါပါပြောမစတော့ဘုန်းကြီးကလူတွေနဲ့ပေါင်းဝင်နေတယ်လို့ပြောတယ်လို့ပြောတယ်ဗျာနော်ပြန်ပါဗျာအဲအဲ့လိုပဲလူတွေစီပဲတောင်းစားပေါ့ဟုတ်လားပြန်ပါအဲအဲ့လိုပဲပြောတယ်အဲ့တော့မင်းဗာရကျင်တယ်ညာကျင်တယ်ဆိုတဲ့ဟာမျိုးများတော့တခါတည်းချက်ပြီးတော့ပြောနေပေါ့နော်ပေးတာပဲစားစရာမျိုးလို့နေအစားရှိတွေချက်ပေါင်း20လောက်ပြောလိုက်တာပါအဲချက်ပေါင်း20လောက်တခါတည်းအပြည့်နေသွားတာပေါ့နော်ပြန်ပါဗျာအဲ့ဒီခုနရဟန်းလေးရပေါ့နော်အဲအဲ့လိုကိုနေသွားတယ်လို့သူတို့သိရတယ်ပေါ့နော်အင်းပါအဲ့လိုပဲယဟန်နေကိုလည်းပဲဘုရားနေပြီးတော့တရားဟောတာလည်းပဲတကယ်တော့သူဒီသူကတော့အဲဘယ်နေထားရှိတယ်ဘလောက်ဆိုသိပါပဲပေါ့ဟိုသူကတော့ဘယ်နေထားရှိတယ်ဘလောက်ဆိုသိပါပဲနေသူကနေပြီးတော့အဲ့လိုအကဲခတ်ခတ်ပြီးတော့ဟောတာပဲပေါ့နော်အင်းပါဗျာအကျင့်ပဲပေးလိုက်တာကတော့မရှိပါဘူးလို့ပြောကြဆိုခုနကအကျင့်ပဲပေးလိုက်တာကတော့ဒီလပဲပေးလိုက်တာလို့ပြောကြဆိုနော်ဘုန်းကြီးဒီလလို့ဆိုတာကတော့ဘုန်းကြီးကရွာရွာလူရွာသားတွေနဲ့ပေါင်းနေတယ်အဲ့ဒီတည်းကပြောတယ်အဲမိန်းကလေးတွေအားတဲ့အတန်းနေနေနေစကားပြောပြီးခမင်းပြင်းနေလဲစကားပြောလိုက်နေနေနေလဲစကားပြောလိုက်ဆိုဒါအဲ့စကားပြောကောင်းနေဆိုတာအဲ့ဒါပဲမဟုတ်လားဟုတ်ပါဘူးသူတို့စကားပြောလှတာအဲအဲ့လိုမျိုးလို့ပဲအဲ့ဒါမကြီးတယ်ပေါ့အဲ့လိုညင်ညင်နေနေနေမြင်းမြင်းနေပြောတဲ့ဟာတွေနဲ့လည်းညီမနေနဲ့လို့ဆိုပြောတယ်ပေါ့ဗျာတင်ပါဗျာတယ်ဗျာလူဆိုရင်အဲ့လိုနဲ့ကိုတသက်လုံးနေသွားတာတော့အဲ့တော်တဲ့မှာပဲသူတည်သွားတယ်လို့ပြောကြသူဘုရားနဲ့မတွေ့တော့ပါဘူးဒီလိုသူကတရားတော့ရသွားတာပဲလို့ပြောကြသူပါတော့ကျင်ပါဗျာအဲ့အဲ့ဒါလေးကိုအဲခါတာ20လောက်နဲ့ဟောတယ်ပေါ့30ကျော်သေးတယ်ထင်တယ်23ခါတာလောက်ဟောတယ်ထင်တယ်နော်အဲ့ဒါလေးကိုဘုန်းတို့တွေ့ရတော့လဲမသာရပါနဲ့နော်ကျင်ပါဗျာအဲ့တော့ကိုကိုကိုကြည့်လိုက်တော့လေအေးငါလည်းအဲ့ဒီသဘောကတော့ရှိတယ်ဟာလို့ပေါ့ဗျာနော်ကျင်ပါအဲရန်နဲ့တူတယ်ပေါ့ဗျာနော်ဘာလို့လဲလို့ဆိုလို့ရှိရင်တောထဲမှာနေတဲ့ခါကျတော့လေတောထဲမှာကနေတာကိုယ့်စိတ်ကိုကိုကနေပြီးတော့ပြန်ပြီးတော့ဆိုရင်ဟာငါတောထဲလေငါစိတ်ကလည်းတောထဲမရှိပါလားပေါ့နော်ကျင်ပါအဲ့တော့ငါစိတ်ကတောထဲမရှိဘူးဆိုရင်တော့ငါတောထဲနေမှတော့ငါစိတ်တောထဲကိုရောက်နေမှဖြစ်မှာပေါ့
那过去的时候，过年时间那把那哭死啦，过完多少年的了，皮毛了，再把多少年把皮毛收不了，我把这个打多少年牛羊烤了，对吗？看路没压哦，这个的，对吗？别，这盘路没压啦嘞，多少个单位比较不盘嘞，哥哥哥，没一点，没一千了，没一，他的爱比这个啦，完了爱大了呗。过路大，走啥子也不会，爱跑一边喏。爱干不干？我都路点好呢，是吧？这不会啥嘞，就是爱打一边喏。对吗？这不会啥嘞，就是爱打，就阳光点好呢，是没点好嘞，别打他妈，点都对打进来了，就叫。对吗？比爱打了。对吗？好着呢。对吗？不对，到体育的，体育的拉布啊嘞，哎呀，啊，过来就那，我这偏点话嘞，喏。那个新的对啦呗，哎，你那个刚来的龙口五宝喏，哎，六品的对呀的啦，苏鲁达咯，哎，这个嘞，哎，这个天的龙啊，这个你不靠玩泥水，你不靠嘛呗泥鸟，它最差它，它它呀，你不它跑，你不要修么啦，给地那铺个玩泥水了呗，这个那铺呗，它嘞。ที่นักเข้ามาในส่วนนักเข้าไงไอ้หลุนนี่แค่ไหนวะพระว่าเสวนาเสียมาไม่หูด่าสุดเลยขจรแต่ยังเลยเบี้ยวไปส่วนง่ายจริงนะวะเนาะง่ายจริงนะง่ายจริงเนาะไม่ยินดาลุงหูหูลุงไม่ได้ยินอะไรมันลุล่วงพี่กูพี่ผู้สูงเนาะไอ้เจ้ากูแต่ขาเร่เทียนลุงห้ามวะเนาะไม่ยูดีไม่ไอ้เช่นนั้นกูอ่ะไม่เบี้ยวเลยไอ้ลุงไอ้ลุงสิไม่ไอ้ไอ้เช่นนั้นกูเพี้ยช้าไปกว่าสุดเลยไอ้เจ้าสามจีนไม่ได้หรอกเนี่ยไอ้ลูกสามจีนไอ้เจ้าฮะเล่ยได้ไหมลูกเล่ยเลี้ยงเนี่ยสาระมันลูกมันลูกเนี่ยเราไอ้เราไม่ไทยเนี่ยอะไรลูกเชิงลูกไอ้ท่าตัวอะไรลูกเชิงลูกมันได้ยาบีเนี่ยอะไรลูกเชิงลูกที่ต้องกูเนี่ยไม่เนี่ยเราเลี้ยงเนี่ยสาระมันลูกเนี่ยเราลูกสาวไอ้ยาเราลูกสาวบ้านอะไรเนาะบ้านอะไรไอ้เราเนี่ยวิโรดอลีปานอะไรข้าจะรู้ฮะน่าลูกพอลูกงานดีลูมีลูอับปังขาราดูดีลูบ้านนี่ละซาลูเลยเต็มกองนี่ลูแทนลูเลยเต็มกองไอ้ลูพี่เนี่ยงานไอ้ลูพี่ด่าพามิลูดูงานพามาไอ้ด่าลูไม่ได้ขายไอ้ลูพี่ด่าบอกเลยใช่ไหมจ๊ะพามิลูไม่ไอ้ด่าลูใช่ไหมเนาะไม่ใช่ด่ากูไม่ไอ้ลูเดนียาท่าท่าเลยครับนี่ลูมูลูไม่ทำบีด่าบอกฮาลูงานนี่เนี่ยรู้ว่าพามาลูบอกฮาลูแม่ว่าลูกไม่ใช่มาอู้ลูกไอ้ลูกไม่ใช่ไปเนี่ยมีแต่เนี่ยดองง่ายอ่ะพี่เลยพ่อติดกี่ชีวะอู้บ่เนาะเจ้ามาเปล่าประตูนี้ยังพี่เนี่ยอะไรลูกบาร์เลยงานไม่ชีวะอู้ลูกไอ้ลูกสุดอ๋อลูกเนี่ยเนี่ยว่าพ่อไม่ใช่ไปเนี่ยเว้ยดองมาตัวดูนี่ดีละเว้ยเจ้ามากูได้ยินที่เนี่ยอะไรอย่าตาที่เนี่ยอะไรขจัดตาปานเองลูกเจ้ามาลูกเดียร์เราตาลูกว่าบีนเอาไอ้ลูกเที่ยงลูกมาเข้ามาไว้สิเที่ยงนี่เลยสิมาเข้ามาเที่ยงนี่ทุ่งไงนี่ละเว้ยงั้นนี่วิหารงั้นสิการเราเพื่อมาไม่ตัวเรางั้นมาเข้ามาว่าชิท่าท่าเลยลูกงั้นลูกเนี่ยสิมาเข้ามาไว้นี่ละเว้ยงั้นนับผู้มางั้นสิเนี่ยไม่ลูกท่าท่าเลยสิงั้นนับผู้มาไว้นี่ละเว้ยนี่วิหารสิบล่ะลูกอะไรใช่ไหมแกตุเที่ยงนำลูกดาวลูกสวยเลยสิไอ้ที่มาชี้ละวะเนาะเปลี่ยนจิตเลยสิไอ้มันไม่ใช่อยู่อย่างนั้นใช่มั้ยเออลูกจ๋าฮะเนี่ยงาลุ้นนี่ดุ้มเลยตัวนี่เลยลูกเออนี่วีซูบีปิดท่าเลยยังไม่ใช่หรอกเออตัวทิ้งลูกไม่ยาวกว่าลูกสิกับเพียงหรอกใช่มั้ยเออลูกมีลูกพี่เด็กขนาดเราลูกเดียวได้ลูกยาบียาละเลียจ้าเราลูกดุ้มลียาละสิงาเนี่ยลีเวลูกถ้าสิลูกเดียวได้ลูกยาบีหรอยาละติเนนี่ละสิงชูนาเวชูนาปุ๊บเนี่ยไอ้ลูกชูนาสิงชูเนลูกมาดีตาเนลูกเนี่ยส่วนละลูกอาเวลูกลูกไม่เวลูกไอ้ลูกเลยกูดีเลยบ่เนาะตามันลูกเลยสิวายจิวายลูกจ้าละลูกเดียวได้ลูกปีตกาละได้ลูกยาบีนอกคาร์เอ็มยาจ้าเราไม่ยาวุลูกสูรุษเนาะที่ลูกเราเชื่อฉันลูกนี่ลูกใกล้คู่เวสุขว้าระวะเนาะคว้าระวะเนี่ยลูกเรื่อลูกคว้าจู่เลยซาซานานานเนี่ยลูกเวจีบีคว้าระวะเนาะจีมาเนี่ยลูกเนี่ยจู่แต่เนี่ยแท้งานนี่ชีไม่วิ่งอะไรเช่น
Elu kualai deh kaca lo. Eh, di dalam ni tu ni jenis lo web ni bersih lo, tu bersih jenis lo web siapa bersih lo? Gugu wajar no. Macam no, wah lo bau mah. Tiada iya, laga panah bersih lo. Tiada iya, tiada dah iya tu ni ini alam hobi bo. Jema. Eh, ane dekare tiada yo lo pelai. Jema. Lo pelai deh kaca lo mah. Dekare belu ni jenis no lo gugu mih. Ku ejem lah, ejem mau biasa. Ku masih kat kat China, lu lagi dah rompi odara, no? China mau lu ngah, bawa ngah, ejem mau lu. Kau ejem belu ni jenar. Ku lu Thailand ni ada ni jenar. Di Thailand ni ada ni jenar, Thailand ni ada ni bo. Tapi mau Thailand lu, Thailand ni ya mau lu sobi ngah China lah mau no. Mau Thailand ni lu Thailand lu biasa dah. Oh, elu apa no? Thailand ni apa? ไทยนี่เลยข้าจารอไอ้สิกุฎคู่เวลาเลยไอ้สิกุฎคู่เวลาเราช่วยกูพยายามอยู่ตัวพี่ว่าดีอย่างไรอย่างนี้นะอีกบ่เนาะเฮ้ลูกงานพี่ลูกถ้าวันนี้สิกุฎอะไรมาเป็นเนี่ยลูกเป็นยังไงช่วยกูพยายามเวลาอะไรบ่โอ้ถ้างานสิเวลูกไอ้งานสิเวลูกสุดเลยข้าจารอท่านเนี่ยไอ้ช่วยกูพยายามเวลาเลยสิกะพยายามอะไรมาเป็นมาทราบพี่ละนะเวลูก ใช่ไหมโอ้ใช่สุดาเดี๋ยวเราไปยังยังน้องใช่ดีเลยเดี๋ยวเราไปอาสาเราใช่ไหมอาสาสาวิพีมาลูกบาลูดาบันตีลาลูกว่าเนาะใช่ไหมเออใช่ยังสาราวติดดาบีดาวดีค่ะตู้เซาดาเลยค่ะจ้าวแล้วสิ่งก็ดูว่าจะใช้สิ่งดีเลยเซามาลูกดูเลยเซาหน้าไปลูกซะใช่สาราเลยอะไรเช่นยามันตีลาเลยใช่เซาหน้าเลยไอ้เจ้าเช่นยามันตีลาเลย สิมาอุบัติเหตุเป็นสิ่งเรื่องสุราดีเมื่อไงก็ได้เราเดินจากเกลือเสียอุบัติที่เป็นสุราดีก็เลยเรียนดีนะบ่เนาะก็เลยเสียเนื้อเสียเนื้อเราก็เลยที่อยู่อายุงานนี่เราดีนะบ่เนาะอุบัติที่เป็นสุราดีเอาสิ่งที่เป็นสาเหตุเสียที่เป็นชกทุ่งตัวเรื่องสารไอ้ที่อุบัติที่เป็นนี่สารที่เกิดสิ่งกูมีเหตุมีอะไรมีบุหรี่เอาอุตระใช่ไหมคู่จารย์ข้าจะมาสิ่งจีนี่เลยหาดีไหม สิ่งกูต้องจีบีอ่ะพี่ด่าว่าเนาะเอ้าเนี่ยเราด่าอุปบ่เป็นกว่าหัวเราพี่ด่าอยู่สุดท้ายเป็นแม่ลูกสาวโอ้ที่รูปยาด่าเรียนพี่ด่าเรียพี่เบสิพี่พี่เดี๋ยวรูปพี่มาจีเรเวลูกที่ด่าว่าเนาะสิ่งใดสิ่งใดอ่ะอุปบ่เลยพี่มาเวลูกเอ้าเป็นแล้วพี่มาเวลูกเอ้ารูปพี่เราสิ่งเดียวเลยที่คู่บีที่คู่ดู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 ด
say, go goonie, don't have a deal. Say goonie, don't have a deal, and eh, I say goo bianji, I can't even go over go, to go up in go, the whole little thing. Yes, you're my little brother. Yeah, oh, damn it. Oh, eh, look, you're a bit of a. Oh, that's it, no. Pita name, Pieta, or not a beat up, eh? Elusive, Pita name, Pieta, beat up, ah, no jarro, ah, no jarro. Pita, do Pita, she da Pita, eh? Do Pita, she da Pita, eh? What, no? Never, no jarro, will say no. Get no mamma jarra, you paloma, and beat up, you know. Elu, do I do hide, I want, no? Tell like that, I do say good and I see him cool. To say Pieta, she da Pia, me no navy, what, no? Then I'll be the Ivy. To me, Burole, Mimi, and Nirabono. Do good and that demagogue, and a good I have been on a Piambia be good, how Gira Mulu Pina, or no? Oh, Pina Vieta did at all. And I'm here, Tavia. Now, Jarega, take a Yadoria. Take a Yadorega, eh? Say Yadale, she's a law. Eh, she's a law, Lutraro. Now, who she would have Yadai? Yasa is a papita, same Makura. Dagamaru de Vila Conora, same Makuzu, Sir Harry Leshima, I want to say Makuzu, same Maku and say Yatara. Same Makulu, say Yatara, go, Piani Gire Kajaro, as a Jia Yatari Halu, Mirabo, eh? Sika Yatari Hajia, Mia Diatalavo, not Dide. Say Yadwa, same shoe. Same as she woo, Lothura Haya. The capsule lava. The capsule dama, same shiro. And same Michiro, so no. Made La Tasu no. Dab Yomasu no. Same good, I will.
โอ้งาเพียงเย็นว่าตะคายงาบ่คงบ่มางาเสิกนี่สู่เบ้มาเสิกบ่กูออกงาเสิกกูไถ่น่ะลูกงาน่ะผู้มางาเสิกนี่สู่เบ้มาเสิกบ่กูงางาเสิกกับงาน่ะผู้มาเลยเว้ยยัดเนี่ยออกเด้อไถ่น่ะลูกอะคู่รอเสิกกับเบ้มาบ่ตุ้มบ่ชื่อสู่เลยเบ้มาบ่กูรอกูเบ้มาบ่กูรอเยงากูอีอยู่แล้วเว้ยตัวบ่รู้บ่ใจเด้อบ่รู้บ่ใจกูเนี่ยตุ้มบ่อยู่เลยกูลูกบ่อยู่เลยในขาจ้ะรอ ถ้าดีดอเรามาเนี่ยฉันเนี่ยเนี่ยเราบอกเลยเอ้ยลูกหนีมาดีดอเรามางัดแต่ลูกหนีไหนมาลูกแต่ลูกหนีไหนมางัดดีจะพ่อเอาลูกเขาพยายามไปเลยสุดาพี่มาลูกเอ้ยลูกพี่พูดด้วยงัดลูกหนีได้ยังลูกต้องอะไรมาพี่ไปไหมกูจะอะไรขนาดแม่เสียกับแม่ไม่ใช่ไม่ใช่กูลูกตีได้ขนาดไอ้เสียไม่ใช่กูลูกตีได้หากันหรอฮะแต่แกลูกยังนอกท่านลูกจีลูกใช่ยาดีลาลูกสาวเดียวจีอะไรลูก แล้วเราจะเสียที่นั่นเชียงกูเสียกูเชียงกูกูไปเลยไอ้เสียกูเขาไปด่าไปเสียแล้วตอนนี้ดีอะไรอยากด่าไปเสียไอ้เสียกูไม่ชีโร่ไอ้ยัดดาบดีเงี้ยนว่าเราดีเสียกูไปเนาะเสียกูกูด่าไปเนาะเสียกูไปเนาะเสียกูกูด่าไปเสียพี่ด่าแล้วดีพี่ด่าแล้วดีอยากด่าแล้วดีอาจารย์ดีกว่าเนาะอะกูจะอะไรขนาดเราเสียยัดด่าดีก็ถ้า นอกจากเออเราอยู่ยัดด่าด้วยมันชิมลาบอ่ะถ้าทับอีกกูจะไรถ้ากูจะไรเนี่ยแม่เออเราโซนเนี่ยขาจะยัดด่าไปดูเลยยังมาเนี่ยเออยัดเนี่ยขาจะเราเออฮอลิเซียฮะการยัดลุยยาบีไปเขาเสียยัดลุยยาบีเสียกับว่าเราแก่กว่าการทาร์เรตัยนี่เรามาลูกการที่โดนมาทาร์เรตเสียงั้นสิ่งอะไรโดนมาที่เรามาลูกโดนมาเนี่ยวิเศษเนาะ ย้อนมาย้อนมาตัวมือเลยมาตัวมือเลยเนาะใช่ไหมมาตัวมือเสียงกูก็เลยมาบ่าวเออกูเอาเสียงโดนมาหนีไปเลยเสียงเนาะแต่ช่างยิ่งหนีไปบ่เลยคุณอะไรดีวิลล่านี่เนี่ยย้อนอะไรเด้อเฮ้ยมัวพี่อันนี้ย้อนอะไรเด้อดีวิลล่าเนี่ยดูสุดเลยดูพี่ย้อนอะไรหนีตัวมือเลยตัวหนีไรดาวใช่ไหมเนี่ยหนีไรเด้อขาจ้าเนาะ แม่งาเลยไอ้ใจกูพี่เนี่ยไปหาเนี่ยสวัสดีนะบ่เนาะไอ้ใจสุดเด็ดที่เด็ดขาดเลยต่างกันดูไหมคอยหอมนะดูไหมเพื่อไอ้ลูกเนี่ยแต่แกรู้ไหมตอนนี้มาอีต้อมไปสู่อีต้อมหลังเช้าไปสู่หลังเช้าไอ้ตอนเต้ไปสู่ไอ้ตอนเต้ใส่ไอ้นี่เราชิวไอ้ลูกเดี๋ยวเราดูคู่เด็กขาดเลยหลังเช้าไปสู่เช้าเนี่ยสวยเนาะ ต่างๆงานหลังเช้านี่ละตาเราหน้าเราต่อยอยู่ยี่เล่านี่ละสามสิบเมตรเนาะเอ็มอาร์เนี่ยไอ้ลูกเอ็งลงตู้เย่เล่าได้ห้าได้เว้ยตีออกในเล่าได้ตลอดเพราะว่าสิ่งนั้นเอ็งหากริยาดีเว้ยแบบนี้ละเอ็มอาร์กริยาสิ่งดีเว้ยตู้ชี้เลยได้ทว่าได้เล่าได้กริยาชี้เลยได้ทว่าได้อดีตไล่ปีรอบชิดามาหกแผ่นเล่าได้จารอการนิพิเดียบเนาะเอ็มอาร์เนี่ยไอ้การนิลูเล่มตีบ่าวกริยาดีเล่มตีบ่าว ก้าวเนี่ยฮาลูกาเสกันรอพอรู้สึกรอน่าลูกจะชีด่าเว้ยก้าเสกันเด็กเลยชีด่าลูกลูกจะไม่ชีด่าก้าเสกไม่ชีบูลูกแต่แกรู้ว่าลูกจะต้องการให้เราชีด่าเนาะไอ้ยัวตัวเราดูยัวไม่ยาเราใส่พี่ด่าชีวิเศษแม่ไอ้ที่แกลาบยามีลูกแต่ขนาดยามีลูกดีใส่ไม่ชีด่าเอาไว้ยามีลูกชีไรพอชีไรไม่ใช่พอชีไรนอกจากต้องการให้เราจ่าเราไปอย่างเนาะใช่ไหมพี่จ่าได้ขาจ่ารอ เอ้ยอะไรกูดรอกูนี่ลูกก้าวตายไปหาลูกเบ้มามันตัวเราลูกงาเสียลูกงาเนี่ยดูดูเนียนยาไปลูกงาไอ้ตาเต้ไอ้ตาเต้เดี๋ยวงาล้างเช้าล้างเช้าเดี๋ยวไปเขาโดนแล้วเนาะงาส่งงานตัวเองงาดูแลส่งงานตัวนี่เดี๋ยวไปก่อนเนาะไอ้ลูกดูโกเดนดูเสียงเนี่ยกันเนี่ยบ่เนาะไอ้กันนี่เราสวยขนาดเราตาเราโตเองลูกตากรียาไปบ่เนาะไอ้ลูกตัวก็เบ้มาเสียงกูรำมาบ่เว้ยงาเสียงเนี่ยงากูเนี่ยดูดูเพี้ยนนี่เราไปลูก ไอ้ลูกดีเลยขาจ้ารอป้ามันไม่เล่าจบกันเลยใช่ไหมป้ามันไม่เล่าหูลูกสุดเลยขาจ้ารอเฮ้ยลูกน้าป้ามันไม่เล่ากะห้องมาหกกะลางาที่แกสระกูบาเล่าเนี่ยลูกสุดเนาะงาพ่อจีเล่าเนี่ยนะพ่อจีสระบาเล่าสุดเนาะพ่อจีสระตาหน้าวันทามเหรอป้อตาหน้าวันทามสระงาบาวันทามเนี่ยลูกมึงกูเลยป้ามันวันทามมันไหนกูเลยใช่ไหมซ้อนซ้อนยามันชีเลยขาซ้อนตัวขังเลยเด้ เนี่ยสามยายย้ายลาวิเศษสุดท้ายจะเชื่อสุดท้ายเลยเด้อเอ้ยสุดท้ายปีตาวิเศษแล้วไปไอ้บ้านตัวไปเชื่อเลยเด้อเสร็จเอ้ยรู้ไว้บ่เนาะใช่ไหมสุดท้ายเราอืม
တကယ်ငါစိတ်နဲ့ငါကိုအတူတူဖြစ်နေပြီလို့ဆိုရင်တော့ဘယ်မှမသွားဘူးပေါ့နော်တင်ပါဗျာအဲအဲ့လိုနဲ့နေတော့ငါဘာမှကိုငါဖြစ်သာသနာလုပ်ငန်းဖြစ်မလုပ်ပါဘူးတင်ပါသာသနာဝန်ထမ်းလို့တော့ပြောတယ်လို့ဘာဝန်မင်းထမ်းတော့ဘာဝန်မထမ်းဘူးဘာဝန်မမထမ်းတဲ့အခါကျတော့ဟာလူစင်ငါသာသနာဝန်ထမ်းမှာဟုတ်ပါဗလားတင်ပါဒါကိုကိုကိုဆန်းစစ်တာပေါ့နော်တင်ပါဗျာအဲ့ကိုကိုကိုဆန်းစစ်တာဆိုရလဲပဲဒါခင်ဗျားတို့တူလေစစ်ကြပါဘောကိုလှုပ်နေတာဟုတ်ကလားအဲ့တိုင်းပဲဖြစ်ကလားလို့ဆိုတာမျိုးလို့ပေါ့နော်တိုးတက်ကြတဲ့လူတွေပါခင်ဗျားဟာအဲ့လိုဆန်းစစ်ကြပါတယ်ဗျာနော်စစ်ကြပါလားအဲ့လိုဆန်းစစ်တာဆန်းစစ်ရမယ်လို့သိလို့ဆန်းစစ်တာမဟုတ်ဘူးသူကလူဆန်းစစ်တာပေါ့နော်အဲ့အဲ့လိုမျိုးလို့ကိုကိုကိုစစ်စစ်စီစီလေးလှုပ်တဲ့အခါကျတော့ဒါတော့မဟုတ်သေးပါဘူးဟာဒါတော့ဟုတ်ပါတယ်ဟာနဲ့ပြောင်းပြောင်းပြင်းပြင်းပြီးတော့လဲလောက်ကြတာပေါ့เนาะတင်ပါဗျာဒါတို့အဲ့လိုမျိုးလို့ဖြစ်မှလဲဒီလိုတိုးတက်တာဗျာเนาะဟုတ်ပါတယ်တို့မစိတ်မပါလက်မပါနဲ့အလုံးလုံးနေကတော့ဘယ်တော့မှမတိုးတက်ဘူးဗျာเนาะလောက်ကြာကြာကြီးလုံနေနေမတိုးတက်ဘူးဗျာအဲ့ဒီပေါ့เนาะအဲ့အဲ့လိုရှိပါတယ်လို့ဒါပြောရပါမယ်တို့တို့လည်းပဲတိလလို့တော့မဟုတ်ပါဘူးတော်တယ်မှာအဲ့လိုနေလိုက်တဲ့အခါကျတော့မှကိုယ့်ကိုယ်နဲ့အဲ့ဒီကိုယ့်ကိုယ်ကိုကြည့်တဲ့စိတ်ဓာတ်နဲ့လည်းဒါပေါ်လာလို့ပေါ့เนาะတင်ပါဗျာအဲ့ကျတော့အတူတူကြည့်သွားပါဟောလာတယ်ဟုတ်ကဲ့ပေးရစရာဟုတ်ပါဘူးဟိုမှာသွားတွေ့တယ်သွားပြည့်လေကောင်းစိတ်ပေးရပါလေဟိုလည်းစိုးထင်တာဟုတ်ကဲ့ကျော်တယ်ဟာဟောလာတယ်ဟောလာတယ်လေကတ်ဟုတ်လားတန်မြန်မြန်ကြီးကြောက်တယ်ခုကတ်ကြောက်ဝင်ခတ်တာဟုတ်လားမမဲ့ရင်ဝင်ခတ်တယ်နေပါဗျာဩမြန်ကဝင်ရတယ်အာပြောတာဩဝင်ရခတ်တာဟုတ်ဟုတ်ဟုတ်ပါဘောကလည်းဒီတရားကိုရလိုက်တာကိုယ်တိုင်းပြောအကြောင်းရှိတယ်ဩဆိုဘုန်းတော်အဲ့ဘက်ကိုတကားလှုပ်လိုက်လို့ရှိရဲမေလာမောတကားပေးရသလားလို့ကန့်ကွက်တယ်လို့လည်းရှိရှိနေပါတော့လားပါပါဗျာအဲ့အဲ့တော့ဘော်တိုဆိုင်ကနေလာတယ်ဆိုတော့အဲ့လိုပဲတကားပေးဖို့ရမများအရောက်ခွင့်မရမများလာပြောနေရလားဆိုတာရုပ်လို့လို့နဲ့ဟုတ်ပါဘူးဒါဟိုတည်းနည်းနည်းစိတ်ထားလိုက်တာပါနော်ခက်ကအစင်မပြေတော့စဉ်းစားရတော့ဗျာဟုတ်တယ်ဟုတ်တယ်ဒီမှာဝေခတ်တဲ့အနာပြောတာအဲ့ဒါနဲ့ကိုကိုကိုသာသနာဝင်ကဘယ်ဟာထားမှန်းလဲဆိုတော့သာသနာဝင်ဆိုတာဒီကိုကာယကြီးကိုတရားစပင်းနေရှိတယ်လင်းမွေးခြင်းနေရှိတယ်အခြေသေးလက်သေးတွေရှိတယ်သွားတွေရှိတယ်ရေထူရေပါးတွေရှိတယ်အစရှိပြည့်သုံးတဲ့တဲ့ငကုထာတာလူရဲ့အစိတ်ပိုင်းတွေရှိတာပေါ့နော်အသေးတွေရှိတယ်နှလုံးတွေရှိတယ်ကြောက်ကတ်တွေရှိတယ်နဲ့လည်းပါတော့နော်ပါတော့ဘူးဥသိမ့်နေဥမတွေလည်းရှိတယ်ကျင်ကြီးတွေရှိတယ်ကျင်ငယ်တွေရှိတယ်ဒါတွေလည်းပါတော့နော်ကျင်ပါဗျာအဲအဲ့ဒါတွေကိုကိုဆရာဘုန်းကြီးကပဋိစိတ်တာဟောတော့တင်ပါကိုဆရာဘုန်းကြီးကပဋိစိတ်တော့ဒါသာသနာ့ဝန်ထမ်းနိုင်မှာပဲလို့ငါလည်းပဲအဲ့လိုစိတ်နဲ့နေကြည့်ပါအောင်ပဲဗောပဋိတော်မပါပါဘူးပဋိမပါဘူးလို့ဒီ32ကုဋ္ဌာတလည်းရနေတာဖြစ်တဲ့အတွက်အဲ့32ကုဋ္ဌာတကိုဆင်းရင်းတာပေါ့နော်ဆင်းရင်းတဲ့အခါကျတော့အဲငါပြည့်ဥဒိန်တို့ဥမတို့ဆိုတာရတော့ငါရှိတော့ရှိမှာဖြစ်ပဲငါမသိပါဘူးပေါ့အသေးတို့နှလုံးတို့ဆိုင်လည်းပဲငါမှရှိမှာတော့ဖြစ်ပြီပဲငါမြင်တော့မြင်ဘူးပါဘူးလို့အဲ့လိုဆိုတော့လည်းပဲငါမသိတဲ့ဟာတွေကိုငါနေပြီးတော့စကလုံးနေတိုင်းရွတ်ပြီးတော့အဲ့လိုနေနေလို့တော့ကောင်းမှာမလားပေါ့ပြန်ပါဗျာဒါကြီးလည်းပဲသာသနာဝထားငါမထမ်းနိုင်ပါဘူးလို့မထမ်းနိုင်တာဖြစ်တဲ့အတွက်ဒါကြီးလည်းမလုပ်တော့ပါဘူးနဲ့အဲ့လိုနေရနေတော့ဘာဝန်ထမ်းမလဲလို့ရှာတဲ့အခါမှာကြတော့ပါအာသွားတွေ့လဲဆိုတော့ငငယ်တော့မလုတ်ခဲ့တဲ့အရာတခုရှိတယ်။ငငယ်တော့လုတ်ဖို့ရကိုရင်ကလေးကပေးလိုက်တဲ့အရာတော့ဒီဆုံးစားမယ်ဆိုရင်ဘာရဲ့ဘယ်အကြောင်းနဲ့မင်းဆုံးစားတယ်လဲလို့ဆင်ခြင်ရမယ်။တင်ကအဝတ်ဝတ်တယ်ဆိုရင်လည်းပဲဘယ်အကြောင်းနဲ့ဝတ်တယ်ဆိုတော့မင်းဆင်ခြင်ရမယ်။အဲ့လိုအကြောင်းကံကနာနဲ့အဲ့ရနေရာတွေသုံးဆောင်တယ်ဆိုရင်လည်းပဲဘယ်အကြောင်းနဲ့မင်းဒါသုံးဆောင်တယ်လဲ။စရာကိုဆင်ခြင်ရမယ်ပေါ့တင်ပါအဲ့လိုဆေးတွေဝါတွေမိဝဲတယ်ဆိုရင်လည်းပဲဘယ်အကြောင်းကြောင့်မို့ပဲဒီဆေးတွေဝါတွေကိုမိဝဲတယ်ဆိုတာကိုဆင်ခြင်ရမယ်လို့အဲ့ဒါကိုကိုရင်တိုင်းကိုတင်တယ်
တင်ပါဗျာတင်ပါဦးဇင်းတိုင်းကိုလည်းတင်တယ်ပေါ့နော်တင်ပါဗျာကိုင်းနေဦးဇင်းနေရနေပြီးတော့တက္ကရာကမတွေကိုတော့မတင်ဘူးဗျာတော့တင်ပါဗျာမတင်ပါဘူးတက္ကရာကမတွေတော့မတင်ဘူးလို့ဆိုတာတက္ကရာရလည်းပဲကိုင်းတော့ကိုဖူးတာဆိုတဲ့ခါကျတော့တတ်တော်သွားတယ်လို့ပြောကြပါလို့တင်ပါတက္ကမတွေဖင်တော့မတင်တော့ဘူးပေါ့နော်ဘာကြောင့်ကတော့အဝဝရတယ်လို့လဲမတင်တော့ဘူးဘာကြောင့်အစားစားရတယ်ဆိုတာလည်းမတင်တော့ဘူးဘာကြောင့်အိမ်နဲ့ညာနဲ့အေးရနဲ့နေရနဲ့အေးရတယ်လို့ဆိုလည်းပဲမတင်တော့ဘူးဗျာနော်တင်ပါဗျာမတင်တော့သူတို့လည်းမစင်ကျင်တတ်ပါဘူးဗျာနော်မစင်ကျင်တတ်ပါဘူးဗျာအဲမစင်ကျင်တတ်တာဘာလို့ဆိုတော့တင်လူမရှိလို့မစင်ကျင်တတ်တာဟုတ်ပါဘူးတင်ကြမခံရလို့တင်ကြမခံရလို့မစင်ကျင်တာဆိုတော့တင်ကြပေးသူကလည်းဘာလို့မတင်ကြရလဲဆိုတော့သူလည်းမသိလို့ဒါတင်ကြမပေးတာဗျာနော်ဟုတ်ပါတယ်ဗျာကဲကိုရင်ကတော့တာဝန်ရှိလို့မလို့တင်ကြပေးတယ်ဆိုတော့ကိုရင်ကတော့စာရေးဝရေးနေရေးကျမ်းမာရေးဒီရေးလေးရေးကိုသုံးဆောင်တဲ့ပစ္စည်းလေးမျိုးပေါ့စာရေးပစ္စည်းတစ်မျိုးဝရေးပစ္စည်းတစ်မျိုးနေရထိုင်ကြအိမ်ရနေရတစ်မျိုးအဲ့လိုဆေးလိုဝါတော့နေမကောင်းလို့ရှိရင်စားတော့ရတယ်ဆေးဝါတစ်မျိုးပစ္စည်းဆေးဝါပစ္စည်းရောင်းကန်ပစ္စည်းဘဝပစ္စည်းဟုတ်တယ်လားနော်အစားပစ္စည်းဒါတွေကလူသုံးဆောင်နေရတဲ့ပစ္စည်းလေးမျိုးပေါ့နော်ဒီပစ္စည်းလေးမျိုးကိုတခါဆင်ကျင်တော့မဆင်ကျင်ပါဘူးဒီပစ္စည်းလေးမျိုးဆင်ကျင်တဲ့အပိုင်းဆိုင်ရာနဲ့ရေးထားတဲ့စာတော့ရွတ်တာပေါ့နော်တင်ပါဗျာမရသူလို့သူကမရှိပါဘူးပဋိပင်ခာယောနိသောစီဝရံဝတိဒေဝာမိအဲကြောက်မိဝဲပြီဆိုဒေနာတနံဝတိဒေဝာမိဟုတ်တယ်လားနော်တင်ပါဗျာပဋိပင်ခာယောနိသောဗိဒဘာတံဝတိဒေဝာမိဟောသလိုပေါ့နော်တင်ပါအဲ့လိုမျိုးလို့အဲ့စာမရတဲ့သူလို့မရဘူးတဲ့သူလို့မရှိဘူးတယ်ဟုတ်ပါတော့ကိုရင်နဲ့ဆိုလို့မရှိဘူးဦးစင်းနဲ့ဆိုလို့မရှိဘူးအဲကိုရင်ကနေလူထက်သားတဲ့ယောက်ျားလေးတွေဆိုလည်းပဲရကြတာပေါ့ဖျားရှိခိုးရင်ကိုယ်ကအဆုံးသတ်ဆုံးသတ်ပါအဲ့ဒါနဲ့ရှိခိုးရှိခိုးပြီးတော့တော့တို့ဆုံးသတ်ကြတာဗျာတော့အဲ့လိုဆိုတော့ဒါမရသူလို့မရှိပါဘူးလို့ပြောကြဆိုဘယ်သူမှမသိဟုတ်တော့ရုပ်တို့လည်းပဲအဲ့လိုပဲဖျားရှိခိုးတယ်လည်းရွတ်နေရတာပါပဲကလေးကလေးကလည်းဒါရခဲ့ပါတယ်လို့ပြောကြတော့နော်ရခဲ့ပြီလို့ဆင်ခြင်ပေါင်းကြုံရတယ်ပါဘလို့မသိနေတာတော့လို့ဆိုလို့ရှိရင်သူကပฏิတင်္ခာယောတိတော်ဆိုယောတိတော်ဒီဆင်ကျင်တာဘယ်လိုဆင်ကျင်ရမှာတော့စားတာကိုဘယ်လိုလုပ်ဆင်ကျင်ရမှာလို့ဆိုတော့အကြောင်းလျောက်ဆင်ကျင်ရမှာလို့ပြောတာတင်ပါယောတိတော်လို့ပြောတယ်ယောတိဆိုတာအကြောင်းကိုပြောတာတော်ဆိုတာကဝိပတ်ပေါ့နော်တင်ပါအဲအကြောင်းအားလျော်စွာပေါ့အားလျော်စွာဆိုတာဝိပတ်ကောနော်အဲအဲ့ဒါအကြောင်းဆိုတာကတော့ယောတိဆိုတဲ့စကားလုံးရဲ့ဒါဒီစီပေါ်ဒါနဲ့ပဲပေါ်တာအဲ့တော့အကြောင်းအလျောက်ဆင်ကျင်ရမယ်လို့ဆိုတာအဲ့လိုဘာသာပြန်မပေးထားဘူးဘာသာပြန်ပေးထားရတယ်ဘယ်လိုဆိုတင်သောအကြောင်းအလျောက်ဆင်ကျင်ရမယ်လို့တင်သောအကြောင်းအဖြစ်မထူဘူးတင်နေဆိုတာဘယ်လိုဟာတော့တင်တဲ့အကြောင်းဘယ်အကြောင်းလို့မသိဘူးမတင်တဲ့အကြောင်းဘယ်အကြောင်းမလဲမသိဘူးဗျာနော်တင်ပါဗျာကဲအဲ့လိုဆိုတဲ့အခါကျတော့ပြုတ်လို့အာတင်တာလည်းမသိပါဘူးလို့မတင်တာလည်းမသိပါဘူးလို့ဒါကြီးတော့ပြေချင်းချင်းနေလဲဘာမှဟုတ်ပါဘူးလို့မချင်းချင်ပါဘူးလို့ဆိုပြီးတော့စတတဘွားတော့အဖော်ရီအားလုံးဒါပတိစိတ်တယ်ဆိုပြီးတော့ညအဲ့ရဝင်စိတ်ကြတာပါပဲသူတို့ရဲ့အဲ့ရခေါင်းရဲ့ခါတဲ့ချင်းတော်တိုင်ပါဆိုပြီးပတိချိတ်ထားတဲ့ချိတ်မထားတဲ့ဘုံကြီးလို့မရှိတလောက်ပါပဲသူတို့ဆိုပတိကိုလည်းမရှိဘူးတစ်ခါမှမရှိဘူးကိုယ်ကပတိတစ်ခါမှမရှိဘူးเนาะအဲ့လိုဆိုပတိကလည်းမစိတ်ဘူးအမေအနေတော့ကောင်းတယ်တဲ့အခုတကယ်ရှင်းနေရပါတော့တင်ပါဗျာဒါပေမဲ့လည်းမင်းကပတိမစိတ်ဘူးတဲ့အဲအဲ့လိုပြောတယ်ပေါ့နော်တင်ပါဗျာအဲ့လိုပြောတဲ့အခါကျတော့ဒါစိတ်ချပေါ့ကွာလို့ငါမှသိတာလို့ဟောဘာအကျိုးပေါ်ရှိတာလဲမဟုတ်တာလို့ဆိုတာအရှိတယ်ဗျာတဲ့မင်းသေးပြီးသွားလို့ရှိရင်သူများကျွေးတဲ့ဆန်းကိုမင်းစားတယ်သူများပေးတဲ့အဝတ်ကိုမင်းဝတ်တယ်ဆိုတော့မင်းလှုပ်ထားတဲ့ဟာတွေမဟုတ်ဘူးအဲ့ဒီအမေကသူတို့ကြာနေပြီးတော့ကျွေးယူပြီးတော့ထားတာဟာအဲ့တော့အဲ့လိုဆင်းရင်းပြစ်လိုက်မှပဲအဲ့ဒီအကျွေးရမင်းကဆက်တာဖြစ်သွားတာဒါမှမင်းနောက်ဘဝမှာအကျွေးစားရတာမဖြစ်တော့တာတော့ဘုံရင်တော့မင်းနောက်ဘဝကြာရင်တော့ဒီအကျွေးစားတာဝတ်တာတွေအတွက်နေထိုင်တဲ့အကြောင်းကံကဏ္ဍတွေအတွက်မင်းနောက်ဘဝကြာရင်အဲ့ဒါအကျွေးစားပါတယ်ဟာနောက်ဘဝဆိုတာလည်းကိုယ်ကလည်းပဲပြောမစင်တော့အဲ့လိုမျိုးလိုကတော့စိတ်ထဲမှာဖြစ်မယ်လို့လည်းမထင်ဘူးရတော့ပြန်ပါဗျာတော့ဘာတည်းစားလဲလို့ခံယူထားတာကတော့ခံယူထားတာပဲဗျာ။တင်ပါ။ခံယူထားပြီဓာတ်ပြည့်ဆိုရင်ရုပ်ဆိုရင်သူ့ရဲ့တကယ်ကိုကိုရောက်ဘူးသလိုကိုပဲသိနေတယ်လို့ပြောရမှာတော့ပါပဲဗျာနော်။တင်ပါ။ညနန်းနေ
Nak uyan ni boleh ya? Boleh. Enak dia tua lalu sah ni le hari. Jema. Tercakap dah hari boleh. Boleh. Tapi lalu lewe. Eh nabi, jauh pun jenis ni boleh bawa. Jema. Eh nanti miri, mula jauh jadi awal semua. Nanti miri kuat gaya tu, tetahu tu, lusi ni lusi lah, no. Jauh boleh. Lusi jenis ni le boleh bawa. Eh dia le boleh, no. Eh lewe nak uyan pelak biar dia kau ni sah le biar le, no. Jema. Eh, biar jenis ni le boleh bawa uyan juga ni. Tapi uyan jenis ni boleh bawa uyan, no. Boleh bawa dulu. Naya biar lewe, jauh pun dah lama ni ba. Naya belu kan ni ada, sabar ni. Jadi sahaja biar mati ada di sini. Macam bawa air naya. Jema. Jadi air naya jauh. Alam pihu, nabi uyan jenis ni alam pihu sini. Nama wau pihcin alam pihu, hebat, no. Macam pihcin ada, kau lupa pihcin apa? Membeli niar itu baru sura hari apa, no? Jadi orang bapa mesti, wanita mesti nona ni niar eh, tu mian niar ni lekhan eh, elu mulu dia ni bapa mungkin orang show deh, ni buah ni orang sih cium bapa sih dah pecah deh elu sura, ko bapa sih deh, eh buah ujian apa, no? Jadi elu sih dah apa ya, eh nabi dia ni lek, yau cuma ulu, tu biasa tu, no? Jadi elu so, ah ngan orang buah mah erabia ni sura, macam bau kau tu sura. Ya betul ni sih kan, lama hari betul ni kan jadi doa. Jadi korang bawa tesuka apa sih kan? Bawa le bahagia no. Eh tolong ya udah sekarang. Eh Johnny doa net yang lain dek apa? Ha Johnny suraro jauh meh halu, tol suraro tak wibah belu option sura. Ha eh jauh option. Oh jauh leal juga. Dia tu benda tu jualan mahulu jauh lah. Kau cuma salah mah, jauh sih lah. Abu Abu dah le, jauh sih lah. Cuma le, cuma salah le, jauh sih le, mesti awam ya dah. Jemaah. Abu dah le, jauh sih le, mesti awam. Jemaah. Kau yang kau tahu ni salah le, jauh sih le, mesti awam ya, no. Jemaah. Kalau tu sudah jodoh kurang, ini mah mui awam lah. Jemaah. Ini mah mui asal, ngadu di lu jauh jauh mulu di emu tahu tak lah salah, perlu lu di mana, no. Jemaah. Mungkin dia di ini mah ni lagi lah sekarang. Eh, sah-sah lah, lekiri ya, kau dulu baca tahu, kongkong bila kau jual malah. Oh, baiknya. Tapi tuah era le, wabi mulai orang malah. Oh, baiknya. Mulai orang malu sura, ha sah-sah ini kau ya baca tahu, tuah bijak lah le sah-sah sura. Di sah-sah, pasang sah-sah sura, mula jual benda itu ya, no. Jemaah. Tapi jauh dah benda itu lo biar lah lo, biar lah no. Biar lo le benda jauh ya. Tiap hari. Kalau sah-sah le, sura, luar le, sah-sah baca tahu. Tu masa tu jauh lah, aku pun tidak ngeri atau. Jemaahnya. Kalau saya le di daerah, jadi nenek le wudan nak deh, jadi jauh deh kerja. Amil deh tu, aku bersuah le wudan. Jemaah. Bersuah kau cibi lah, biasa. Jemaahnya. Cibi ni ada le bida bida tu, jadi tu cakap nak kacau dah, tiba bersuah. Jemaah. Bukan, bukan ada kata cibi lah. Kau bida yang tu nak kata cibi, amia wudan biasa tu. Eh, bang, kalau cira banyak sebogor cira apa ya, no? Besok dia go lawat dah. Gua besok gua dah mahu pulu, biar belu, eh, ya, no? Eh, lu sudah kaca lalu, belu jauh di mana, ya, no? Eh, lu eh, lembut diu, eh, sore lembut diu, so, wo lembut diu, asal lembut diu, siwa itu sahaja, mule. Si dai bahasa orang suri, jadi kan, no. Tu kali dia kan biasa cerita orang ni kata, jadi mesti jadi dia suri, jadi mesti kahwin, mesti mesti kahwin, jadi tak terbiar lah, no. Terbiar, mesti apa bimbang, takkan dulu ya dulu lalu jalan, jadi kamu terbimbang, mesti pergi, mesti kahwin mula. Dah sah dah, tu mesti ada bawa, no. Alu so mual lah, macam siapa lah, lu biasa tu bawa, no. Soalnya kalau beli jauh-jauh mahu biar jengka dalam hobi tu soalnya, no. Alu so di bisi lebar mewah lah, beli rumah jauh ni senjang hujan, no. Jemaah. Itu tangan dia outer lah lah tu, aku belum di bawah ni mahal aja, no. Jemaah. Betul mah senjang mahu bawa, kalau tu nak gom di luar ni, kalau lah ni ada jahat sih dia bawa, no. Jom je di lah ya, ni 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 dua bilah dia bawa. Jemaah. Tahun ni jauh dia sajalah. Yuria yang dia lu dia kan ni, mula Yuria mah tu lewe sahaja tau cara macam ni, pun jauh yang siapa ni itu le. Jemaah. Pun jauh yang siapa ni le, kacau.
ไอ้พ่อพี่เจ้าเนี่ยมาดีแน่แหละสิล่ะโหยะจริงมั้ยไอ้พ่อพี่เจ้าเนี่ยเสียมาดีแน่เอาเนี่ยปู่ปู่ทาปู่ทาดีแน่เอาเนี่ยตัวเปลี่ยนเสียอ่ะบ่เนาะเปลี่ยนเสียไปแล้วเดี๋ยวนี้อยู่ไปแล้วแต่คราวนี้ดีแน่ก็มีชื่อจ๋าอ่ะโหยะเนาะจริงมั้ยเออสรแล้วไอ้เอาก็มีชื่อแล้วคราวสรตัวเอาเปลี่ยนเนี่ยเปลี่ยนไปได้โรงงานเลิกไปรู้สรแล้วคราวจ๋าตัวเราเลยสาวดีอ่ะก็ปี้ส่งน่ะบ่เนาะปี้ส่งน่ะบ่ไม่ใช่หรอกจริงมั้ยไม่ใช่ไม่ใช่ไปตัวเราสาอ่ะบ่เนาะจริงมั้ยไอ้တော့ดูแลไอ้ลูกเนี่ยหนีน่ะบ่เนาะจริงมั้ยนี่เนี่ยถ้าแล้วไม่รู้ว่าบ่ถ้าดุษีเนี่ยดุษาตาลูกขอได้อะลောက်แก่ได้ตีนย้ายอ่ะหลูฤาเว้ยบ่เนาะตีนย้ายสร้างบ่ก็เลยกระโดดเลยไอ้ไดผิดนี่บีเนี่ยสุบีนอกจากไอ้ขาจังตรุบางกอกกูตั้วน่ะบ่เนาะจริงมั้ยครับตรุดีบัวบีเนี่ยอสัตนาลောက်กะนี่တော့ไอ้บางกอกกูตั้วไถ่ในตะนี่ยောက်ได้ขาจังบางกอกตั้วได้ขาจังတော့ก้าซี้เลยตรุอ่ะจริงมั้ยครับก้าซี้ได้ขาจังတော့တို့ရောက်ပြည့်အတွဲပါဝိပါပါဘူးတဲ့ပြန်ပါဟုတ်တော့ခါလေကားစီးတဲ့ခါကျကော်ပါလေးတွေကလည်းတခါလေပြင်းဆင်ပြီးတော့ခါလေလှပနေအောင်သွားကြခီးသွားကြတာဆိုတဲ့ခါကျအဲ့ဒါတွေမြင်တဲ့ခါကျစိတ်တွေထလာတယ်သူကပြန်ပါပဲစိတ်တွေထတဲ့ခါကျတော့တခါလေစိတ်ထတော့ရုပ်ကလည်းထတာတော့ထတာပေါ့ဗျာဟောယောက်ျားလေးတွေထတာပြန်ပါယောက်ျားလေးတွေထတော့ဟိုတဲ့ကလည်းမပါဘူးကိုအတွေ့ပေါင်းရရမပါဘူးလို့ဆိုရဲကြသူတို့မဆိုးကြီးပါထင်ရှားနေတာပေါ့နော်ထင်ရှားတာပေါ့ဗျသူအတည်းသူရှက်နိုးလာတာပေါ့ဗျာနော်ပြန်ပါဒါတဲ့ဟာကအဲ့တိုင်ဖြစ်နေခါဆိုတော့အဲ့လိုပဲတခါတည်းပြရတဲ့နေရာမှာပဲကာမတိုင်ရှက်ဆိုအဲ့ကာမတိုင်ဆင်းရတာလေဗျာပြန်ပါကာမတိုင်ဆင်းပြီးတော့တခါတည်းအဲ့ဒါရှိတဲ့စတိုးဆိုင်ပေါ့ဗျာအဲ့စတိုးဆိုင်တဲ့ဝယ်ပြီးတခါလာအတွေ့ပေါင်းကြီးဝယ်ဝယ်ပြီးတခါလာအဲ့စတိုးဆိုင်တဲ့မှာအတွေ့ပေါင်းကြီးဝို့ဖို့တဲ့နေရာလေးလည်းရှိတယ်လို့ပြောတယ်ဗျာပြန်ပါအဲ့ဒီအခန်းလေးတဲ့မှာအတွေ့ပေါင်းကြီးဝယ်ရတာတဲ့ဩလို့ဘတို့ဒီအဝတ်ဝတ်တယ်ဆိုတာချက်ချောက်ကြီးငယ်ကိုကာကွယ်ဖို့လို့ဆိုတာနဲ့ညီဖို့ချုပ်ထားတာပေါ့ဗျာဟုတ်ပါဘူးအဲ့ဘာလို့အဝတ်ဝတ်တယ်ဆိုတာအပူကာကွယ်ဖို့ရန်အေးကာကွယ်ဖို့ရန်ရှင်နေရင်နေပက်ဒီကာဝယ်ဖို့ရန်နဲ့တော့ပါတော့ပါတာပေါ့နော်ပြန်ပါခင်အဲနောက်ဆုံးပဲကြတော့ခါတဲ့ဒါချက်ကြောက်ကြီးငယ်တွေကာဝယ်ဖို့ရန်လို့ပါပြီဆိုတော့ဟိုလေတို့အဝတ်တာဖြင့်အချက်ကိုဖုံးဖို့ဆိုဘာချက်ဖုံးတာတော့ကျွန်တော်မတည်ဘူးရတော့ဟုတ်ပါခင်မတည်အဲကြပါအဲ့ရပြောစရာရကြပါသေးသေးချာထင်ရှားလာတဲ့ခါကျဩဒလိုဟာလို့နော်ပြန်ပါအဲအဲ့လိုမျိုးလို့တည်ရတာပေါ့နော်ပြန်ပါခင်အခုကျွန်တော်ဘာဘာပြေတို့ပဲတိုင်းပြည်ပြည်ပါပဲလေလူရဲလူတိုင်းဟာဒီဝတ်ကိုမသိပါဘူးဗျာတော့မသိကြပါဘူးမသိပါဘူးအဲ့တော့ဒီဝတ်ဝေးတော့သိမလှဘူးဒီဝတ်ဝေးတော့လှတယ်ဟောဒီလိုတော့လှတယ်မလှတယ်ကိုဦးစားပေးပြီးတခါလာဦးစားပေးပြီးဝတ်ကြတာပဲမဟုတ်လားတရားဝတ်တာတော့ဖြစ်မလုံးကြဘူးအဲအေးလဲပတ်တိုင်းတယ်ဒါဝတ်တာကြမှာလုံးကြပါလို့ဆိုတဲ့ဟာမျိုးအစီအရနည်းနည်းပဲရှိပါလားဗျာတော့နည်းပါတယ်ဒါတော့ဖြင့်အစားအစားကြရလဲဒါစားလို့တော့ကောင်းတယ်အဲဒါစားလို့တော့မကောင်းဘူးလေကောင်းတာမကောင်းတာအသိပြီးစားကြတာပဲမဟုတ်လားဟုတ်ပါတယ်ခင်ဗျတကယ်စားခြင်းအကြောင်းကတော့မစားဘဲနေစားပါပေါ့ကျမအဲစားတာလည်းမကဘဲနေမစားဘဲနေလို့ရှိရင်တော့ကြာကြာလူလည်းပဲအားရတယ်လည်းချုပ်တယ်ပြီးပိန်တာကြီးချုံတာကြီးဖြစ်ပါပေါ့ဖြစ်တယ်ဟုတ်နော်အဲ့လိုဖြစ်လို့ရှိရင်တော့ဒါဘာအလုပ်မှလည်းသူမလုပ်နိုင်ဖြစ်ပါပေါ့သူဆိုတာအလုပ်မလုပ်နိုင်ဘူးလို့ဆိုလို့ရှိရင်ဖြစ်ပါမလားပေါ့နော်ဖြစ်ပါအဲ့လိုဆိုတဲ့အခါကျတော့သူအဲ့ဒီအချက်တွေစုံပါတယ်ကျမဒီပဋိသင်္ခါရောတော့ဗိဒ္ဓဘာတာပဋိသေးဝါမိလို့ဆိုတဲ့ဟာရဲ့နောက်ပါပေါ့ဗျာကျင်ပါဗျာကျုပ်တို့ကအဲ့ဒါတွေကိုတခုမှမချင်ခြင်းခဲ့ဘူးကျင်ပါဘယ်ဖုန်ကြီးမှလည်းရှင်ခြင်းတဲ့ပုံရှိဘူးဟုတ်ပါတော့အဲ့လိုဆိုတော့အာဒါတော့ငါတော့ရှင်ခြင်းမှဖြစ်ပဲဆိုပြီးတခါလာအဲ့ဒါကိုတိသွားတဲ့အခါကျသူ့အကြောင်းဆိုဟုတ်တာပဲသူ့အကြောင်းလျောက်ပဲဟုတ်တယ်ခင်တို့ကတကယ်လို့မှရှင်နေကြိုက်တဲ့အခါမှာအဝတ်တွေကိုတခါတည်းမဟုတ်ဖဲတဲ့ထားရင်သူ့ကိုချင်းနေကြိုက်မှာပေါ့ကြိုက်တယ်ပေါ့အဲ့လိုဆိုရင်တော့ချင်းနေကြိုက်တဲ့အခါချင်းမကအောင်ရင်နေနားတဲ့အခါရင်မနာအောင်အပူတွေနဲ့သွားမယ်ဆိုရင်လည်းအပူကာကွယ်တာအေးဒီလေတိုက်တာတွေနဲ့သွားမယ်ဆိုအေးကာကွယ်တာကာကွယ်ဖို့နဲ့အဝတ်တွေကဝရတာအကြောင်းတွေရှိတာဆိုတော့ဒီအကြောင်းတွေကိုတကယ်အကြောင်းရှိတဲ့အတိုင်းအပြည့်စင်ခြင်းဆိုပြီးတော့သူကတော့ခိုင်းတော့လားဘာမှလည်းအလုပ်မရှိတာဆိုတော့အလုပ်ကလည်းရှားတာပေါ့ဗျာကျင်ပါဗျာအလုပ်ရှားတော့အဲ့ဒါတွေ့တဲ့အခါကျတော့အဲ့ဒီအလုပ်ကိုအပြည့်လုပ်တော့တာကျော်ပါချိန်ပြည့်လုပ်တော့တာဘာမှလည်းအလုပ်ကလည်းမရှိတာဆိုတော့ဆွမ်းသားတဲ့အချိန်မှာဆွမ်းခံတာပဲရှိပါလေဆွမ်းသားတဲ့အချိန်ဆွမ်းသားတာပဲရှိတာဆိုတော့အလုပ်ကမရှိဘူးမဟုတ်လားဟုတ်တော့အလုပ်ကမရှိရင်တော့ငိမ့်တာတဲ့တရားလေကျင်ပါငိမ့်တာတဲ့တရားဆိုတာပြောလို့ဆိုတော့ငိမ့်တာဆိုတာဘယ်လိုဟာတော့လို့ဆိုလို့ရှိရဲဘာစိတ်ကူးမှမကူးဝဲနေတာငိမ့်တာပဲမဟုတ်လားဟုတ်ပါဘူး तू လှုပ်တဲ့ဟာလေးပဲသူ့စိတ်ကရောက်နေတာဆိုငိမ့်တာပဲမဟုတ်လားငိမ့်ပါတယ်ခင်ဗျ
အဲ့ဒီအဲ့ဒီညိဒါကိုလည်းပဲညိဒါလို့ပဲတည်ဆိုညိဒါငါဘာသာသနာလို့ဘာမလုပ်တာကြီးပဲဟာသာသနာလို့ဘာမလုပ်တာဆိုတော့မကပ်ဘူးကသာသနာလို့ကိုတော့ဖြစ်တခုတော့လုတ်ကိုလုတ်ပါဆိုပြီးတော့သာသနာလို့ရှာတဲ့အခါမှာခုနပစ္စည်းလေးပါဆင်ကျင်တဲ့ဟာကိုသွားတွေ့တာပေါ့နော်တင်ပါဗျာအဲ့ဒါသီလမလို့တည်ဘူးရနော်ကျမပါတကယ်တော့သီလ၄မျိုးတောင်ရှိတာဟုတ်ပြောပါတိပေါတာပါတိပေါတာဝါရပါတိပေါခန္ဓာဝါရသီလဆိုပြီးတော့တစ်ချက်ရှိတာပေါ့နော်ကျမနောက်တစ်ခါဣန္ဒြိယတာဝရသီလဆိုဣန္ဒြေစောင့်ပါပေါ့နော်ကျမဣန္ဒြေစောင့်တယ်ဆိုတာမျက်စိကိုလည်းပဲတိတ်ကြီးဒါကထင်တာတွေလိုက်ကြည့်ပါနေနဲ့ကျမကြည့်တာပဲဟုတ်လားကြည့်ပါဗျာနောက်ကလမ်းချောင်းတောင်ပြောရဲဖတ်တယ်ဥတန်ကြီးရနော်ကျမသူတို့ခါးပွဲကြည့်ကြတာတဲ့ဆယ်ညလောက်ကြည့်လိုက်တဲ့အခါကျတော့အဲပွဲကြည့်ရရင်လည်းအိပ်ပျော်သွားရောတကယ်ကလေးပေါ်ရှိနေတာပေါ့နော်ဟုတ်တာပေါ့သူ့ဘယ်ဝုတ်ပေးထားတဲ့လက်စုပ်ကလေးမရှိတော့ဘူးတဲ့အချွတ်သွားတယ်နဲ့လင်းပါကိုနိုးတယ်လို့ဆိုတာဟုတ်လို့နော်အဲ့တော့ဆိုလိုတာကတော့ပြန်ဒါမှမဟုတ်တာလဲလို့မေးဒါမျက်စိကိုပဲတခါကိုကြည့်ချင်တာသူ့ပြတဲ့ဟာတွေတော့ကိုကလိုက်ပြီးတော့နေလို့ပေါ့နော်ဟုတ်ပါတယ်လူတွေကအဲ့လိုကြီးပဲမျက်စိလည်းပဲမဆောင်ကြည့်ပါဘူးဗျာနော်မဆောင်ကြည့်ရပါဘူးခင်ဗျာအဲ့လိုပဲမျက်စိမဆောင်ကြည့်ဘူးဆိုဆောင်ကြည့်ရလူကြလည်းမှားဗျာရောဘယ်လိုမှားလို့ဆိုတော့ကဲမျက်စိကိုမဆောင်ကြည့်ဘူးကွာကမကြည့်တော့ဘူးမျက်လွာပဲခြာနေမယ်ဆိုတော့ကျော်ဥကုဒဆိုတဲ့ကျော်ဖော်ဖုန်ကြီးနဲ့နေတဲ့ခါကျတော့သူကမျက်လွာတခြားကြတယ်အပြင်းအမျက်လွာခြာတယ်သူတဲ့အဲရှင်းစတဲ့ပြီးတော့တာကြောင်မှာနေကြတဲ့ခုံကြီးတွေကမျက်လွာခြာကြတာများပါတယ်တဲ့တင်ပါตุ้มเปียวดูอ้ําชะตะกูเหรออ๋อฮะเมียเปียวก็เมียก็บลาจีเปียนชะเลยสุดนี้တော့ก้าซี้ตาเลยบาสกายี้เนี่ยจิมมาตรุผ่องนี้ดิอพอดินั่นบ่เปียจิมมาเปียซี้ตาสุดก้าบ่มาบดุบ่เมียหลาชะอูเด้อืมก้าบ่มาแล้วตัวเมียหลาชะทาอูเปียเหรออ๋อไอ้หลูบ่เปียตอจิมมาถ้าติจุกก็เลยตุ้มเปียวดอล่ะบ่ตอเมียหลาชะล่ะไอ้หลูเปียวหลูบ่จี้ดาบ่ฮู้ผู้ก็รอย่าบ่ตอจิมมาตัวยั่วปะเลยเปียดิคาเลยจิมออคิตาเสคูอัตรากรีกมัยตาวีติไตขากรณียะเนตัวจุกบาลีโกปะไอตาบ่เปียจิมอ๋อหุดาโหโลกูรอไอ้ห่าจอมโหลญาณล่ะฉะดาล่ะรู้สึกหุเตะเตะตูรอเปียไอ้เนี่ยอะแนไม่ไปดอกปอกกูรอยะโลกูรออะแนไปปะซะมาบ่เปียดาบ่เปียจิมออคิตาเสคูญาณล่ะฉะเดโหเรฉิดิผีเวบ่เนาะจิมอัตรากรีကျွာတွင်၌ကမိတာမိသွားပါမယ်ဒါပေါ့ဗျာ။ဟိုအန္တရဂရီဆိုရွာတွင်လို့ပြောရတာဟာ။ကျမ။ဟုတ်တယ်တဲ့အန္တရဂရီရွာတွင်၌လို့ပြောတယ်။အဲ့လိုစီအန္တရအန္တရဂရအန္တရဂရဆိုရွာလားလို့။ကျမ။အကျော်မေးတော့ဗျာ။အဲ့လိုတော့မသိဘူးလေတဲ့။အန္တရဂရီဆိုတော့အန္တရတော့အတွင်းဂရဆိုတော့အဲ့တော့ရွာလို့လုပ်လိုက်တာပေါ့တော့တကယ်တော့အတ္တကလေးကကရဆိုတာရွာလို့မဟုတ်ပါဘူးလို့ရွာလို့ထွက်တဲ့စကလုံးမဟုတ်ပါဘူးပေါ့ကရပါတော့ဆိုကရဆိုတာအိမ်လို့ထွက်တာပါလို့ဒီဟာအဲ့တို့နေကြတဲ့အိမ်ကိုကရလို့ပြောတာပါလို့တော့ဒီဟာအိဘောဂေဟာတို့ကရလို့ပြောတာတော့တော့ဟာသူများအိမ်သွားတဲ့အခါမှာမျက်လွာချနေရမယ်လို့ပြောတာပါလို့သူများအိမ်သွားတဲ့အခါမှာကွာသူတို့ကလူတွေနဲ့လည်းတည်တာလည်းမဟုတ်ပဲနဲ့တွေ့ရောက်တဲ့ခါဟိုကြည့်ဒီကြည့်ဟိုကြည့်တရားကြည့်နဲ့လုံနေရဲ့အဲ့ဒီသူအဲ့ဒီအိမ်ကလူတွေကယုံပါမလားယုံပါတယ်ခင်ဗျာလေးစားကြပါမလားလေးစားပါဘူးခင်ဗျာဖိုးကြီးကအဲ့လိုမျိုးလုံးမဖြစ်အောင်တော့သူများအိမ်သွားရင်တကယ်ကိုကိုမျက်လာချပြီးတော့တခါလေအခုဒီစကားပြောရင်စကားပြောတဲ့လူနဲ့ပဲပြီးပေါ့နော်တင်ပါအဲ့လိုပေါ့ဟိုကြည့်ဒီကြည့်တွေမလုံနဲ့ပေါ့ကိုယ်အိမ်လာတာတော့ပါပဲအဲ့လိုဟိုကြည့်ဒီကြည့်ကြည့်နေဆိုဟာဒီတူကငါတို့ကြီးဘာလို့ပဲမတည်ဘူးလဲဆိုတော့ခိုးလာလို့လေအဲတခိုးလာလူဆိုးလုံးမလားနဲ့အဲ့လိုထင်ပါလို့အဲ့တော့အတ္တဂရဆိုတာကညာမဟုတ်ပါဘူးလို့အိမ်လို့ပြောတာပါလို့ဆိုတော့အဲ့ဗျာတဲ့အဲ့ဒါကြီးမတည်ပါဘူးနေကတူကလည်းဒီလိုပြောတော့ပေါ့နော်တင်ပါဗျာကျုပ်ကတော့သူ့ကိုအဲ့ဒါအနေပေးခိုင်းရတာနေပြီးတော့အဲဒါသူများအိမ်သွားရင်ဒါအဲ့လိုနေရပါပါလို့ကိုယ်တဲ့သေးရင်မဟုတ်လို့ဒါသေးရင်မဟုတ်လို့ယင်းနေနေနေကိုယ့်အိမ်ကိုဆိုရင်လည်းဘာလို့ဖြစ်လို့ရပါတယ်လို့ကြည့်လို့ရပါတယ်ပေါ့ဒါရှင်မကြည့်လည်းမနေပါဘူးလို့ကိုတိတာသိပီးသားနေတယ်ဆိုတဲ့အခါကျတော့လို့အဲ့တော့အန္တရကရီဆိုတာရွာပြင်းပြောတာမဟုတ်ဘူးလို့အိမ်ပြင်းပြောတာဒါဆိုဟိုအနေပေးရလို့အန္တရကရီရွာတွင်းနေလို့ပေးတာလေကွာရှင်မအဲ့လိုပေးတဲ့အခါကျတော့ဒါကျုပ်ကသူ့ပြောလိုက်တာပါဘီနောက်ဆိုရင်တော့သူကမြောက်လာမှာပေါ့ကျမပြန်လာချတော့ဆိုဘန်းကြီးကနေပြန်လာ
Hello, what do you see? They say, over Gale, Lutang, Lutrakale, Lutang, where two gen do a shimbido and the Jarabo. I mean, it's a whole lot of my lady Labar, what? Karen said, Domila Chatna, what? Well, I can't get a Milan Chatna and Gio. Yama, the beauty of the other. Yama, ก็เลยด่าเลยคราวนี้อายุนี่ก็เลยเว้ยเนี่ยมาคันชันตาไล่ด่าเลยดรุจีเนี่ยล่ะบ่เนาะอ๋อนี่เลยตะนาบ่ผิดบ่ฮู้เลยไอ้อันนี้แหละเอ้อบ่รู้จี้ด่าเนี่ยจี้ได้ตะนาผิดตามาบ่ฮู้ด่าเลยจี้บีนอกกัวใจมาตะนาใส่ด้วยมาตะนาผิดตาก็เลยอ่ะบ่เนาะเอ้อนี่เลยบ่เนาะตะเกจ่าแล้วลูกนี่มา ခဲ့တယ်လို့ပြောကြတယ်ဗောနော်ပြန်မတိကြဘူးလို့ပြောပါဗောအဲ့တော့အဲ့ဒီလိုမျိုးလို့ဒီအိန္ဒြေစောင့်နေအိန္ဒြေစောင့်နေဆိုတာကကြည့်လို့ရှိရင်ကြိုက်စရာမြင်ကြိုက်စရာလို့မြင်တယ်ဒါဆိုရင်အဲ့ဒီကြိုက်စရာလို့မြင်တဲ့ဟာကိုမမြင်တော့တဲ့ခါတဲ့ဒီမှာကြံခဲ့ပြီဆိုလဲကိုယ်စီမှာပါလာပြန်ပါလာအဲ့ဒီကြိုက်စရာဆိုတဲ့အာယုံကိုတကယ်ပြန်တွေးကြည့်ပြန်တွေးကြည့် ပြန်တွေးကြည့်ပြန်တွေးကြည့်အမိုးပြီးတော့ကြိုက်စရာဖြစ်ခါပြန်တွေးကြည့်မိုးပြီးတော့ကြိုက်စရာကြီးအဲ့လိုကြိုက်တာပေါ့လားဟုတ်ပါဘူးဟုတ်မြင်တော့ကသူကြိုက်စရာဖြစ်တဲ့ဟာကအခုယူလာတာပေါ့ကျမအဲ့ဒါမရှိတော့တဲ့အချိန်ပါတီယူလာကျုပ်ကလည်းအဲ့လိုလေယူလာဘူးတာဗျာဒီလားအဲ့ဆိုကသွားရင်တဲ့အဲသူရဲ့ဆုံးလောင်းတဲ့လက်ကတခါလေကျုပ်တို့ဝေတဲ့အခုလုံးနိုင်ပြီတော့တခါသူပစ္စည်းကိုအဲ
အဲလက်မြင်တာအမလီကြောက်ရောက်တဲ့အချိန်ကျတော့လေဒီလက်ကနေပြီးတော့ဆက်ပြီးကြည့်နေရတယ်စိတ်ကြည့်တာတွေးကြည့်ခဲ့ရင်ဟောဒီသူကတော့တတော်ကိုအဆင်ပြေမဲ့လူပဲပေါ့အဲအဲ့လိုပြောရတာပေါ့ဗျာတော့ကျောင်းငကိုကျောင်းထိုင်ဘုန်းကြီးဖြစ်တဲ့သူကိုပြောတဲ့ခါကျတော့အဲ့ဒါကတည်းဒီရွာလူမဟုတ်ဘူးခင်ဗျာတဲ့မြို့မှာနေတာတဲ့အဲဒီရွာကိုဒါသူ့မိဘရှိလို့မလို့ပြန်လာလို့တာဒီလိုဖြစ်တာတဲ့အဲ့လိုပြောတဲ့ခါကျတော့အော်အဲ့လိုကိုလို့ဆိုတာမျိုးပေါ့နော်ကျုပ်ဒီလိုသိရတယ်ပေါ့ဗျာတင်ပါဆိုလိုတာကတော့ဟိုဒါဟိုအင်ဒရီမစောက်တတ်ဘူးကိုအကြောင်းပြောတာနော်ဟုတ်ပါဗျာအင်ဒရီစောက်တတ်သွားတယ်လို့ဆိုတာကျတော့ကြိုက်စရာမြင်လဲအော်ဒါလေးကတော့ကြိုက်စရာပဲပေါ့ဒါလေးကတော့အရှင်ပြေတာပဲလို့သိပြီပဲမယူလာတဲ့တော့လေမတွေးနဲ့တော့တင်ပါဗျာကိုစီကိုခါတယ်ကိုယ့်ကိုနေတဲ့ခါကျအဲ့ဒီအကြောင်းအရာကိုမဖော်နဲ့တော့ဟုတ်လားတင်ပါပြီးခဲ့တာပြီးခဲ့ပြီလေဒါဟုတ်တော့ပါနော်ကတော့အဲ့လိုပေါ်ပဲတဲ့အဲ့လိုထိတာမျိုးကိုကဣန္ဒရိယတံဝရတီလာလို့ဣန္ဒြေစောင့်နေတီလာပေါ့နော်တင်ပါအဲ့လိုဣန္ဒြေမစောင့်တတ်တဲ့အခါကျတော့အဲ့လကားရှုပ်ထွေးနေတာပဲဒါဟုတ်တော့လားနော်ရှုပ်တာပေါ့ဒါဣန္ဒြေတံဝရတီတီလာပြီးတဲ့အခါကျတော့အာဇီဝပါရိသုဒ္ဓိတီလာလို့ဆိုတာအာဇီဝပါရိသုဒ္ဓိတီလာဆိုတာလည်းဘယ်လိုမှကိုမတည်ဘူးတင်ပါတကယ်ကျတော့ကိုစားကျင်တာတွေကိုပြောနေတဲ့ကိုဝှချင်တာတွေလည်းပြောမတင်နဲ့ဟုတ်တယ်လားနော်ကဲရတာဒီမစားလိုက်ရတာအနေနဲ့ဝတ်လိုက်ကျုပ်တို့ဖះဆိုဒီလိုပဲမဟုတ်လားဟုတ်ပါတယ်အဲ့လိုပဲလို့ဆိုတဲ့ခါကျတော့ तू อ่ะ तू အသက်ရှင်ဖို့ရာအတွက်ဟုတ်နော်တန်တန်စင်စင်အသက်ရှင်ဖို့ရာအတွက်ဆိုရင်တော့ तू စားချင်တာလေးကိုကျုပ်ပြီးပြောနေရင်လည်းပဲဒါလည်းပဲအဲ့ဒီ तू อ่ะလည်းပဲအညိုတဲ့ဝင်သွားပြီးတကလားအကိုတည်းကလည်းဆက်စားရမှာမဟုတ်လားဆက်စားရမှာပေါ့ဗျာအဲ့လိုဆက်စားလာပြီဆိုလို့ရှိရင်အဲ့ဒါနဲ့ပဲသူကစားတော့တယ်ဆိုရင်သူကပါဠိတုတ်တိမဖြစ်တော့ဘူးတန့်စင်တာမဖြစ်တော့ဘူးပေါ့လေသူအသက်ရှင်တာကကိုကတန့်စင်တာမဖြစ်တော့ဘူးအဲ့ဒါကိုအဲ့လိုမျိုးလိုမဖြစ်ဖို့ရပြဆိုင်တော့ကိုကဘာမှအပလီအပလာတွေနဲ့လုံနေဖို့မဟုတ်ခဲနဲ့ကျုပ်တို့ဖျားလို့ပဲရောက်တဲ့အရာမှာရွာထဲမှာဆွတ်သွားခံလိုက်เออลองไล่ได้หาดูซ่าล่ะဟုတ်တော့လားเนาะเออบาบ่าတော့မကြိုက်ဘူးบาบ่าတော့ကြိုက်တယ်လို့ဆိုတယ်လုံမနေတော့ဘူးอ่ะเนาะလုံနေပါဘူးဗျာเออไอ้လိုမျိုးလို့ဆိုတော့လေไอ้သူတွေကိုအာဘုရားဘာကြိုက်တာပဲလို့เออဘာတော့ဘာမစားကြပါဘူးလို့ဆိုတယ်မလုံနေပါဘောเนาะပြန်ပါဗျာကဲไอ้လိုမျိုးလို့ဆိုတော့ဒါအာဇီဝပါဠိတုတ်တိတီလာပဲဘုဆရာလည်းဒီတိုင်းပဲဒီဝကြီးဖြစ်မကြိုက်ပါဘူးလို့ဒီဝကလေးမှကြိုက်တယ်လို့ဆိုမျိုးလို့လည်းမပြောနဲ့ပေါ့เนาะသူများသင်္ကန်းလူတွေလည်းပေါ့เนาะပြန်ပါဗျာအဘယ်လိုဒီငါမျိုးကိုကျုပ်ကဝှစ်ချင်တာလဲဆိုတော့လည်းကိုကညှို့ဝင်နေတယ်ပေါ့ညှို့နေရင်သာသူ့ရဲ့အသက်ရှင်တာဘာရီတုတ်တိမဖြစ်ဘူးလို့ပြောကြတယ်ပေါ့နော်အဲလိုပြောရမှာပေါ့ဒါအာဇီဝဘာရီတုတ်တိတည်လာပဲဒီတည်လာလေးမျိုးတည်လာတာကအစိုးရကပြောတဲ့ဗရင်းကနေပြောတည်လာတာဗျအကြောင်းဘောဟုတ်ပါဘူးဒါတည်အဲ့လိုနဲ့ဒီလက်ရှင်လာဆက်ကြကြတော့
မှတော့ဟောဒီပစ္စယသာနေတိတာဒီလာလို့ဆိုရနောက်ဆုံးဒီပစ္စည်း၄ခုကိုဆင်ကျင်ရာနေပြီးတော့ဒီဒီလာတွေအနဲ့အဓိပ္ပာယ်လည်းတိလာတာဗျပြန်ပါဗျာဩဒီပစ္စယသာနေတိတာတကယ်ကိုတို့စားရဲဆိုရင်ဒါဘာကြောင့်စားရတာဝတ်တယ်ဆိုရင်ဒါဘာကြောင့်ဝတ်ရတာတကယ်လို့မစားဘဲထားတို့စားနေမှာပေါ့ဟာပေါ့အဲစားနေတဲ့အခါတွေကများလာပြီဖြင့်လဲသူကအဲ့ဒါဘာဖြစ်လာပြီလဲလို့ဆိုလို့ရှိတော့အဲ့ဒီမစားရတော့ဘာမိပြီကလားလူလည်းပဲပြော့ရော့သွားပါဘောလို့လှုပ်ဒီပါလေလည်းမလှုပ်နိုင်တော့ဘူးဖြစ်ပါဘောလို့ကိုကြောက်ရောက်တဲ့တာကိုလည်းကိုမထမ်းဆောင်နိုင်တော့ဘူးဖြစ်ပါဘောလို့ဟောအဲ့လိုဖြစ်တာပေါ့နော်ပြန်ပါဗျာအဲ့လိုဆိုတဲ့ခါကျတာကိုထမ်းဆောင်ပါဘောလို့ဆိုတော့တခါတည်းတာဟိုလိုဖြစ်တဲ့ခါကျတော့ဒီအဲ့ဒါကိုသိလာတယ်နော်ဘယ်လိုလာကြတာလဲဘယ်လိုလဲနိုင်မော်တော့မှာပြန်နိုင်မော်တော့နဲ့ဘာကိုလဲဘောလားဟေးဟုတ်ပြီရောက်တဲ့လာလာကိုလမ်းသွားမလို့ကျုံတန်းနဲ့ဝဲလာတာလားပြောဒီဟုတ်တက်လာပါဗျာဒီဟုတ်တက်လာဟေးဒီဟုတ်တက်လာစိတော့ရပဲနားလိုက်တော့ရပါတယ်ခါပြီးတော့နော်ဟုတ်ပြီကျွန်မလာသွားကြရတယ်လေဒီမျိုးပဲဒီဆိုညားတာကိုမေးကြည့်တာပါနော်ညားတာကိုဈေးကတုံကြဟုတ်တယ်ဟုတ်တယ်ဈေးကဆေးကိုတက်နေရတာဈေးလာတော့ရှိနေတော့ပျောက်သွားပြီလားပျောက်ပြီပျောက်နေနေရတော့ဗလားအိမ်ပါပဲလားအိမ်ဘုံဆေးရုံပါပဲအာဆေးရုံပါပဲဟုတ်တော့ဘောတာဆေးတော့လဲဒါအကဲကဲဖြစ်နေမှာပေါ့နော်ကျေးဇူးပါအရင်ဆောင်ဆောင်နေမှာပေါ့ဒါဟုတ်ပြီဗျာကဲအဲ့လိုဆေးတော့ပြောတဲ့တရားပဲပြောနေတဲ့အချက်အနေပဲနားလိုက်တော့ဗျာနော်နားပါဆရာဟုတ်ပြီအဲ့ဒါအဲ့လိုနဲ့ဟောဒီပစ္စည်း၄ပါးကိုဆင်ခြင်တဲ့အပိုင်းဆိုင်ရာနဲ့စပ်ပြီးကြလားပွားလိုက်ရနေပြီတော့နော်ပွားရလဲအလုံးမရှိလို့မလို့သာသနာတော်ကဆိုတဲ့ဟာကြီးကိုဝန်ထမ်းတော့လုပ်နေပြီတော့ငါဘာမှဘာလည်းမထမ်းမိပါလားလို့ဆိုရနေပြောအဲ့ဟာကိုယူလိုက်တာဒီတော့ဒါလေးကိုကြုံတဲ့အခါကျတော့လေခင်ဗျားတို့တွေလည်းသိပ်ပြောခြင်းတယ်သိပ်ပြောခြင်းတယ်ဆိုတာကျုပ်ရဲ့အဲ့ဒီတီလာလေးဒါလေးကပစ္စယတာနေတီလာတီလာလို့ခေါ်တာပေါ့နော်ဒီပစ္စယတာနေတီလာတီလာကိုပြီးပြီးပြင်းပြင်းအချိန်ပြည့်ကျုပ်ကထမ်းလိုက်တာကျေးပြည့်စွာအခုလိုထိုင်းနေရင်းနဲ့လဲအဝတ်ကဝတ်ထားတယ်ဆိုရင်ဒီအဝတ်ကဘာကြောင့်ဝတ်တာတော့အေးဓာတ်တွေကာကွယ်ဖို့ဝတ်တာလားဒုမဟုတ်အိုက်ဓာတ်တွေကာကွယ်ဖို့ဝတ်တာလားအဲဒုမဟုတ်ချင်းနေပါတွေကာကွယ်ဖို့ဝတ်တာလားဒုမဟုတ်လည်းပဲရှက်စရာကြောက်စရာတွေအဲရှက်တော့ရမဲ့လူတွေဘာတွေရှိနေလို့ဘို့လို့အဲ့ဒီသူတွေကိုတခါတည်းရှက်စရာကြောက်စရာကိုပေါ်လန်ထားဖို့အတွက်ဝတ်တာလားဟောတန်းရှိမှာမဟုတ်လားရှိမှာပါဗျအဲ့ဒါတွေကိုသိရင်ဒါကဘယ်ဟာပဲလို့ဆိုပါတော့နော်မှန်ပါအဲ့လိုမျိုးလို့အပြည့်အစုံအတိသိရင်အစင်ကျန်ဝင်ဝင်နေဗျာနော်ဝင်ပါတယ်ဗျတို့ပြဒီသာသာတော်ပါလဲငါတယောက်တည်းပဲအဲ့လိုဝင်မဲ့ထင်တယ်လို့တော့ပြောကျင်တယ်ဗျာနော်မှန်ပါဟောဆိုကလုံးစရာကိုတတ်တတ်မမရှာပြီးတော့ဒါလုတာဖြစ်တဲ့အတွက်ပါပဲဗျာနော်မှန်ပါအဲ့လိုဆိုတဲ့အခါကျအဲ့ဒီကနေပြီးတော့ဘာတိလာသလိုဆိုတော့ပါတိဘောတာဝရဒီလာတွေပါတိဘောခတာဝရဒီလာတွေကိုစောက်တည်ပါတယ်အစောက်တည်ဆုံးနဲ့မှာကိုယ်နဲ့နေကြတဲ့သူတွေထဲမှာပါပါတယ်လို့ပြောရမှာပေါ့ဗျာရှင်ပါဗျာစောက်တည်နိုင်ကြသူနေပါတယ်လို့ပြောရမှာဒါဟုတ်နော်ရှင်ပါနေပါသေးတယ်ဗျာဒါတော့ဘာကိုယ်ဘယ်လိုတည်လာဆိုရင်ဩငါ့အတွက်ငါစောက်တည်ရလို့ထင်တာလို့ဒါအဘမတည်အောင်လို့စောက်တည်ရလို့ထင်တာလို့တကယ်တော့ဟုတ်ပါတယ်ငါစောက်တည်တော့ငါတော့အဘမတည်ဘူးပေါ့လို့တကယ်တော့ငါအဘမတည်ဒါကလေးနဲ့တင်ပြီးတာပေါ့ဘူးလို့ငါပစောက်တည်ရပြတ်တာတသားသနာတော့လို့ပြတ်တာလို့ဆိုကြပါစို့ဒီသီရွက်တွေမခူးရဘူးဒီသီပင်တွေမတော့ရဘူးလို့ဆိုရင်ကဲကျုပ်ကနေပြီးတော့သီရွက်ခူးတာကွာဘာဖြစ်တာမှလို့ပဲဆိုပြီးတော့ခူးလိုက်မယ်သီပင်တုတ်တာဘာဖြစ်တာမှလို့ပဲဆိုပြီးတော့နှုတ်လိုက်မယ်ဆိုရင်ကျုပ်ကတော့ဒါအဘတည်တယ်ဆိုပြီးတော့ကျုပ်အဘတင်တာပေါ့နော်တင်ပါဗျကျုပ်အဘတင်တာကိုမတင်အောင်အတွက်ဒီတိရကုန်မခုဒီတိပင်ကိုမနှုတ်ဘူးလို့ဆိုတာအဲကျုပ်အဘမတင်အောင်အတွက်ပဲကျုပ်ကနေပြီးတော့မနှုတ်တာမခုတာလို့ပြောကြတယ်တင်ပါဟောတကယ်ကျတော့ဟာဘုန်းကြီးတွေကဒါတွေလုပ်နေတာပါပဲဟာလို့ဆိုတာမျိုးလို့တန်ခါတစ်ခုလုံးပြတ်တာတန်ခါရဲ့စီမင်းကိုမလိုက်တာဘူးဆိုရင်ဟာဒီတန်ခါအဖွဲကဟုတ်ပါဘူးနဲ့ဆိုတာမျိုးလို့အဖွဲထိခိုက်တာပေါ့နော်ထိခိုက်တော့အဖွဲမထိခိုက်အောင်ကိုနေတာတော့
ကိုအဘတော့မတက်တာပေါ့ကိုအဘမတက်ဘူးလို့အဖွဲမထိခိုက်ဘူးလေတင်ပါဗျာဒါကိုလိုက်နာရင်အဖွဲမထိခိုက်တော့ဘူးဒါကိုမလိုက်နာရင်အဖွဲအဖွဲကိုထိခိုက်မှာဟောအဲ့လိုအထိတိသွားတာဗျာတင်ပါဗျာဒီစာဝတ်နေရေးစင်းရင်နဲ့အတိအနေပြီးတော့ဒီပစ္စယသနိတိတသီလကိုစောင့်ထိန်ရင်းကနေပြီးတော့ဟုတ်တော့ပစ္စယသနိတိတသီလမဟုတ်တယ်ပါတိဝကသဝရသီလလည်းပဲငကူတော့အတိတလို့မဟုတ်တော့ဘူးထိသွားတယ်တင်ပါဗျာတော့အာဇီဝပါရိသုဒ္ဓိသီလလည်းတိသွားတယ်ဗျာတော့တင်ပါအေးကတို့သုခစားတာမှန်ပါတယ်ဟာပေါ့သုခစားတဲ့သွတ်သွားခံတဲ့အတွက်တို့ရှိတာလောင်းလိုက်တာပါပဲပေါ့တို့ကဘယ်ဟာမှာစားကျင်တာတို့ဆိုတော့ကိုယ်ကနေပူဇော်လို့မလို့လောင်းလိုက်တာမဟုတ်ပါဘူးပေါ့နော်တင်ပါဗျာအဲကိုယ်ဘယ်ဟာဘယ်အဝတ်စရာဖြစ်ဖြစ်လည်းပဲအဲ့တိုင်းပါပဲလို့ပေါ့ဗျာနော်တင်ပါအဲ့အဲ့ဒီစောက်တာလဲဟောဗေလိုကနေစောက်တာပါလို့ဆိုရဲအကုန်တိပါတော့တာဗျာနော်အဲ့တော့အာဟောဒီစောက်နေရေးကျမရေးနဲ့ဆက်လင်းပြီးတကလားသုံးဆောင်ရတဲ့ PC အမျိုးမျိုးတွေပေါ့နော်ပစ္စည်းလေးမျိုးပေါ့ဒီပစ္စည်းလေးမျိုးကိုစင်ကြတာကတော့တကယ်ကိုကောင်းတဲ့အရာလို့ပြောကြဆိုနော်ဟုတ်ပါဗျာအဲ့ဒါကိုကျွတ်တို့လူသားတွေတယောက်မှမစင်ကြကြဘူးဟုတ်ပါဘူး။စင်ကြီးနိုင်တဲ့အနေထားစီထီလဲအတိပေးသူမရှိဘူးဗျာ။ဟုတ်ပါတယ်။အဲ့လိုအတိပေးသူမရှိတဲ့အတွက်ကလည်းပဲဘယ်သူမှမစင်ကြဘူး။အတိပေးရတော့ဘုံစာကြက်ခိုင်းပြီးအဲ့ဒီဟာကိုပဋိသင်္ခာယောတိတော်စီဝရမတိဒေဝမိတဲ့ဆိုတဲ့ဟာမျိုးရဘူးသူကတော့ရှိတယ်။ပြန်ပါဗျာ။အဲ့ဒီရဲ့အနေတိပေးလည်းသိတယ်။အဲ့ဒီရဲ့အနေတိသိတယ်ဆိုလဲအဲ့ဒီအနေကလည်းပြည့်ပြည့်စုံစုံပါနာလည်းမဟုတ်တာဆိုတော့အစီအစဉ်တော့သူအချက်တဲ့အချက်ပေါ့ဗျာတင်ပါဗျာအဲ့လိုမျိုးလိုဖြစ်တဲ့အတွက်ကျုပ်တို့ဘုန်းကြီးတွေလည်းဘယ်ဘုန်းကြီးမှမစင်ရင်တတ်ဘူးလို့ဒီလိုပြောရပါဗျာနော်တင်ပါဗျာဘယ်ဘုန်းကြီးမှမစင်ရင်တတ်ဘူးလို့ဆိုတာကတကယ်ကိုအဲ့ဘုန်းကြီးတွေလည်းပဲသူတို့စင်ရင်တတ်နေရင်တကယ်သိနေရဆိုရင်သူတို့တပည့်တွေကိုပြောပါပေါ့နော်တင်ပါဗျာပြောမစင်တော့ဒီစင်ရင်တဲ့လေးချက်ကိုခေါ်တာဖျားပဲဗျာနော်ဟုတ်ပါဗျာဖျားပဲလို့ဆိုတော့ဒီဖျားပဲတရားကိုသိတယ်လို့ပြောကြဆိုတော့တင်ပါဗျာ။ဘာဖြစ်လို့လဲလို့ဆိုလို့ချင်ကြုတ်ကြရတယ်။ဒီ community ရဲ့တရုတ်ဖရိမာဆိုဗီယက်တို့ဘာလို့ပါပေါ့နော်။စားရေးနဲ့ဆက်လာလို့ချင်လည်းပဲတခါတည်းစားမယ်ဆိုရင်ဆင်ကျင်ရတယ်လို့ပြောတယ်ဗျာနော်။အဲဘယ်လိုဆင်ကျင်ရတယ်လဲလို့ဆိုရင်တော့ကတို့စားကြရတယ်ဟာကတို့လေသမားတွေကနေလှုပ်လို့ကတို့စားရတာဖြစ်တယ်။အဲတော့ကတို့လေသမားတွေဟာယေရှုတင်စရာဖြစ်တယ်။အဲ့တော့သူတို့ရဲ့ကြီးကြီးတာကြီးတွေကသူတို့ကိုယ်တည်းကိုဝေသွားတာပဲပေါ့နော်တင်ပါဗျာအဲ့ဆိုသူတို့အဲ့လိုအဝေခံရတော့သူတို့ကသူတို့ရဲ့ကျေးဇူးအတင်ခံရတာပေါ့လို့ဟုတ်လားနော်တင်ပါကျေးဇူးတင်ပါတယ်ပေါ့ဟုတ်ဟိုအဲ့လေသဘာတွေကိုလည်းပေါ့ဗျာဟိုတွေကလည်းဂျပန်တွေကလည်းအဲ့တိုင်းဆင်ကျင်တယ်လို့ပြောတယ်ဗျာနော်တင်ပါဗျာဂျပန်တွေကလည်းပဲစားမယ်ဆိုရင်ဒီတိုင်းကောက်စားလိုက်လို့မရဘူးလို့ပြောတယ်နော်တင်ပါဗျာကျုပ်တို့ဘာလို့ဆိုစားမယ်ဆိုကောက်စားလိုက်တာပါပဲဗျာ။ကောက်စားကြတာပါဗျာ။အဲဘသူမှဘာမှဆင်ကျင်မနေပါဘူးနော်။ဟုတ်ပါမယ်။အဲ့လိုဆိုတဲ့အခါကျတော့ဂျပန်နေလဲဆင်ကျင်တယ်။အဲ့လို community တွေလဲဆင်ကျင်တယ်။နောက်ခရိယာနေလဲဆင်ကျင်တယ်ဗျာနော်။ခရိယာနေကတော့ဘုရားသခင်ရဲ့ယေရှုရောလေ။ဟောဘုရားသခင်ကျွေးလို့စားရတယ်လို့ဟောသူတို့ဖြစ်ပြန်အောင်ဗျာနော်။ကျန်ပါဗျာ။သူတို့ဆင်ရက်တရားဖြစ်မပြည့်စုံပါဘူးလို့ဟုတ်လား။တကယ်တော့ကိုစားတာဖြစ်ကိုပစာအောင်တွေ့စားတယ်ကိုအားရဖြစ်အောင်တွေ့စားတယ်ကိုလုံးလုံးနိုင်အောင်တွေ့စားတယ်ဟုတ်တယ်လားနော်တင်ပါဗျာအဲတော့ဆိုပြီးတကယ်လို့ကမစားဘူးလို့ဆိုလို့ရှိရင်မကြမ်းမှဖြစ်မှာဆိုတော့မဖြစ်အောင်တွေ့စားတယ်ဟုတ်တယ်လားနော်တင်ပါဒီအချက်တွေကိုအကုန်ဘုရားဖျားနေပြောထားတယ်ပဲတိတ္တပဋိကတာယဩနတ္တပဋိကတာယအဲဘောရေဘောနော်အားလဲဆိုတော့ပဋိသင်္ခာယောတောဗိဒါပါဒပဋိသေးပါပြီနေဝတဝါယပျော်လို့စားတာမဖြစ်နဲ့တော့လို့ပြောတယ်နော်တင်ပါနဗဒာယကောင်းလို့စားတာမဖြစ်နဲ့လို့ပြောတယ်နော်လို့အချက်၄ချက်တော့ပါတယ်ပျော်လို့စားတာဖြစ်နဲ့ကောင်းလို့စားတာဖြစ်နဲ့ဈေးကောင်းလို့စားတာဖြစ်နဲ့ဟုတ်တယ်လားနော်ဒါဆိုအားရှိဖို့ခါလက်ဝဲတော်တော်ထိုးတယ်ဆိုရင်အားတွေပါလေတခါတည်းတန်းနေအောင်ပေါ့ဗျာတင်ပါအဲ့လိုစားတာမဖြစ်နဲ့တင်ပါအချက်၄ချက်ပြောတယ်ဗျာအဲ့ဒီအချက်၄ချက်ကိုပဲလူတွေအဲ့ဒီအချက်၄ချက်နဲ့ပဲစားကြတော့ပါပဲဗျာနော်ကောင်းလို့စားတာပေါ့ဟုတ်တယ်ဗျာနော်အဲ့လိုပဲတခါတည်းကောင်းလို့စားတယ်သူမဟုတ်ပျော်လို့စားတာပျော်တယ်ဆိုတာပျော်လို့စားတယ်အာရှောင်းစားတယ်အဲ့အာရှောင်းစားတယ်အဲ့လိုမျိုးတွေလူတွေဖြစ်နေကြတာဗျာနော်ဟုတ်ပါတယ်အဲ့တော့ဟာလူပားကြတာပဲလို့နော်မှန်ပါတယ်အဲ့တော့တို့ဖျားကပဲတကွာလို့ပါရှိနေတဲ့လူတွေအသက်၈၀၀၉၀၀လောက်အခုရှိနေတယ်ဗျာအဲ့လူတွေပါ
တကယ်တော့မပါသူဆိုလို့ဟောကျုပ်တို့ဘုရားတပါးလည်းပဲရှိတယ်ဒီအစားဘုရားနေရည်ဆင်ညာတဲ့စတဲ့လောက်ပေါ့နော်ကဲအကုန်လုံးတခါတယ်တကဘာလုံးမှားကြတယ်ဗျမုစလင်တွေလည်းဆင်ညာပဲဟုတ်တယ်လားနော်ဆင်ညာသူတို့လည်းမှားတာပဲအဲအဲ့လို့ဆိုတော့ကျုပ်တို့ဘုရားဘာသာကတော့သူတို့ဆင်ညာတယ်ဆိုတာမဆင်ညာတော့တာပါပဲဟုတ်တယ်ကောင်းတာပဲစားပျော်ပျော်ပါပါရှိရဆိုစားဒါတို့သွားပြီးတော့စားအောင်ကွာကရပစ္စာတပင်းတစ်ခါကိုတသိန်းကုန်တာဖြစ်လဲဘာဖြစ်လဲပေါ့နော်ဟုတ်ပါဘူးဒါပါလို့ဆိုအပျော်စားကြတာဟုတ်နော်ဟောအဲ့လိုပဲစားကြတာပါပဲဗျာနော်အဲ့တော့ဆိုလိုတာကတော့ဖြင့်တကယ်ဖျားရဲ့အဆုံးပါလူလေးစီကိုရောက်ကိုမရောက်ဘူးလို့ပြောချင်တယ်ဗျာမရောက်ပါဘူးခင်ဗျာအဲ့တော့ကျုပ်ကတော့မတော်တဆဖြစ်နေကျုပ်ရောက်တာရှင်ပါမတော်တဆဖြစ်နေရောက်တယ်ဆိုတာငါသားသားဝင်လဲဘာထားမယ်မသိဘူးပေါ့ဘာထားမယ်မသိဘူးလို့ဆိုတော့အလွဲကေတာလောဘနှခါနဲ့ဆိုတာလည်းပဲဒါဒီစီရင်လည်းဖရားဟောထားတာပဲဒါဒီတို့စီရင်ရမှာပေါ့လို့ဆိုရင်တော့ဒါလည်းကဆပဲဝိညာဉ်ခြေသက်လက်သေးသွားရေထူရေပါနဲ့စီရင်တာပေါ့နော်ရှင်းပါဗျာမသိတာတွေသွားပြီးတော့တခါလဲဥဒိန်တို့ဥမာတို့အဆုတ်တို့အသေးတို့နှလုံးတို့ဆိုတာဟာတွေဟဲ့ဒါတွေကငါမသိတာတွေဖြစ်နေတာလေမသိတာတွေကိုငါအတိပြီးတော့ဒါတွေကိုတခါလဲအတိလောက်ပြီးတော့နေတယ်ဆိုရင်တော့မကြိုက်ပါဘူးပေါ့ရှင်းပါသူတို့ဆိုရင်ဘာလို့ပဲလုံးလုံးဝင်လိုက်တော့ဩဒီပစ္စည်းလေးပါဆင်ညာတာဗျာဒါရမလားမသိဘူးဆိုတဲ့သဘောမျိုးနဲ့အဲ့ဒါကိုတွက်ကြည့်လိုက်တဲ့အခါကျပါအဲ့ဒီပစ္စည်းလေးပါဆင်ညာတဲ့အချိန်ကိုရုပ်ရောက်သွားတာလို့ဘယ်လိုပြောရမှာပေါ့နော်အဲ့လိုရောက်သွားတဲ့အခါကျတော့ဟာဒါကတော့တော်တော်ကိုပေါက်တယ်ဟာပဲလို့အဲ့ဒါဆင်ညာရာနေပြီးတော့ပါတိဘောကသာဝရဒီလာခေါင်းကြီးတွေဒါကျင့်သုံးကြတာပဲလို့ပြန်ပါမကျင့်သုံးတဲ့သူကမကျင့်သုံးဘူးပဲကျင့်သုံးတဲ့သူကတော့လေအပြည့်ကျင့်သုံးတာတော့ကျင့်သုံးရပါလေခင်အဲ့လိုအပြည့်ကျင့်သုံးတယ်ဆိုတဲ့သူဆိုရင်အထူးအဖြစ်ရွှေရှင်ဂိုင်းရဲ့အာဘုရားဆရာတော်ကြီးပေါ့ဗျာဂိုင်းကျုပ်ဆရာတော်ကြီးပေါ့နော်ဟိုရဘောပါတဲ့သူ့တမဲတော်ပါမေးသူခေါ်ရတာဟိုပြီးစောတာကြောင်းတိုင်းစားရှိတယ်။မြောင်မြောင်မြောင်အဲမြောင်မြောင်ဆရာတော်ကြီးပေါ့နော်။အဲမြောင်မြောင်ဆရာတော်ကြီးဆိုလို့ရှိရင်ဆရာတော်အရှင်ဆက်ကဇနိုက်ကပြိုသားနဲ့သူ့တပည့်တွေနဲ့သူ့တကာရကမာတွေလည်းပြင်လို့ဒီမှာသူ့ရွာကိုသွားကြတာ။ဟုတ်မှ။သူ့ရွာကိုသွားကြတယ်ကသူ့ရွာနားကရွာတွေလည်းသူရောက်ပါလေ။သူ့ရွာရောက်တဲ့အခါကျတော့အဲเจ้าမှာညအိယပါပေါ့နော်။ညအိယပါလို့ဆိုတဲ့အခါကျတော့အဲเจ้าကိုအဲဆရာတော်ကြီးကလူမအေးချောအဲကျောင်းမော်တော့ငါမသိကြတယ်ခွာအဲကျောင်းသားမှာမင်းတို့တဲလေးတဲလေးဆောက်ပြီးသားပေါ့အဲ့တို့တည့်ရက်နှစ်ရက်လာနေဆိုလဲတ냐ညာအေးရတာပေါ့ခွာတင်ပါဘာဖြစ်လို့တဲလေးတဲလေးကိုဆောက်ပြီးရတာလဲကျောင်းပုံမှာဘာလို့မသိတာဆိုဆရာကြီးကကြာလာပြီးခွာတယ်တကယ်တော့ဖုန်းကြီးတွေလည်းအချင်းချင်းပြောင်းပြောင်းပြီးနေသွားတာတဲ့ဒီကျောင်းတချို့နေရာတွေကတန်ကျောင်းနေရာပြုတ်လို့ရှင်လဲတန်ကျောင်းတစ်ချောင်းကိုဝဲပြီးတော့သွားနေလို့တန်ကျောင်းရိုက်ပါပဲတဲ့ပြမားအကျိုးသွားတယ်ဆိုလဲပြမားတစ်ချောင်းကိုဝယ်ပြီးစကလားပြမားကတ်မှာပဲပေါ့လေဟိုဟာလိုလို့ပြင်တာဒီဟာလိုလို့ပြင်တာဆိုတော့အဲ့ဒါကနေတက်ကြီးဖြစ်နေပါတဲ့နေတက်ကြီးဖြစ်တဲ့အကြောင်းကိုအဲ့လိုရှိရင်သူလည်းနေတက်ကြီးပါစီအဘကတင့်လာတဲ့နားတော့အတင်းမခံနိုင်ဘူးပေါ့လေဟောအရှင်သင်္ကာပြောသားနဲ့သူတို့ပဲဒီတော့ကြောင်းပေါ်မှာတိတ်တာဗျာသူကတော့အီးကလေးတဲလီထဲမှာပဲအခုမှဆောက်ထားတဲ့တဲလီထဲမှာပဲနေရဆိုသူ့အဘလို့ရုံပဲသူလောက်တာမဟုတ်လားဟုတ်ပါဗျာโอ้อะลูกอาบไม่ลุกรู้เลยอะกုံล้นตื่นน่ะบ่ล่ะถูกต้องครับเอ้ไอ้เราโหที่ตาออกมาตูไม่ติดหูห่าเลยวะเนาะครับตึกโกเวดาอ้าทุบได้พ่อญียี้เนี่ยอ้าทุบตาไม่หุบบ่เจ้านี้โหไม่ติดเว้เนี่ยอ้าทุบตาเจ้านี้โหดาพอเลยเอาပြောดาวะเนาะพอเลยมาเลยครับเอ้ไอ้ดิโหลเวปิสิ4บ้าโหไอ้ดิโหลดิอ้าทุบตาก็นี่ปิ๊บเสียดีอติอ่ะแลโหยะล่ะล่ะครับดีอติอ่ะอกုံซีญินดาบาพี่ๆမဖနစီးတယ်ဖနဘာလို့စီးရတာတော့အာတခါတည်းထိခိုင်တယ်ထိဘာလို့ခိုင်ရတာတော့ရခိုင်ရဘာလို့ခိုင်ရတာတော့တောင်ဝေးခိုင်တယ်ဘာလို့တောင်ဝေးခိုင်ရတာတော့အဲ့ဒါလေးစီရင်တဲ့ခါကျသူ့အကြောင်းကလည်းရှိလို့ကြီးတယ်လောက်တာလို့ဆိုတော့ခါကျတော့အကုန်လုံးအကြောင်းမြင်တာဗျာနော်တင်ပါဗျာအကုန်လုံးအကြောင်းမြင်တဲ့ခါကျတော့ဘာလို့ရမယ်ဆိုရင်ဘာကြောင့်လို့ရတာလဲဘာမလို့ရဘူးဆိုရင်ဘာကြောင့်မလို့ရတာလဲနောက်ဒီလိုဖြစ်နေတာကြီးဟာဒါဟုတ်တလားလို့ဆိုဘာလို့ဒါဟုတ်တလားမေးရတာလဲဒါမဟုတ်ဘူးလို့ထင်တာဘာလို့မဟုတ်ဘူးလို့ထင်ရတာလဲဟောအကြောင်းရှာတာပဲမဟုတ်လားအကြောင်းရှာပါဗျာအဲ့ဒါနေပြီးကျုပ်ဆိုလို့ရှိရင်ကဲငါတကယ်တော့ငါပထမဆုံးသိလိုက်တဲ့အရာဖြစ်တယ်
စိတ်ငြိမ်သွားတယ်ဆိုတဲ့အရာတကယ်ဆိုတော့တော်တော်ကောင်းတယ်ပေါ့ကောင်းတာပေါ့အဲတော်တော်ကောင်းတယ်ဆိုတဲ့ခါကျအဲ့ဒါလည်းပဲအဲ့ဒါယူရှုနေရလည်းမဟုတ်ဘူးရှင်မရှုနေတာမဟုတ်ဘဲနဲ့ကိုဝတ်ထားတဲ့အဝတ်ကိုကြည့်လိုက်ကနာအဝတ်ဆိုတာဘယ်ဟာကတော့အဝတ်ဆိုတာဟာတကယ်ကြတော့အတိုက်ချီပင်ကအဝတ်လားအဖောက်ချီပင်ကအဝတ်လားအတိုက်ချီပင်ရောအဖောက်ချီပင်ရောမပါပဲနဲ့အဝတ်ဆိုတာမဖြစ်ပါဘူးပေါ့ရှင်မတရားတွေသူရက်ထားတာလေးပမာန်ကလေးရက်ထားတဲ့ခါကျဒါအဝတ်လို့ပြောတာပေါ့လို့အဝတ်ဆိုတာကအစုဝေးရဟာပေါ့တကယ်တော့အဝတ်မရှိပါဘူးပေါ့ရှင်မဟောတစ်ခါပရမတ်သမားတွေလိုပဲအဝတ်မမြင်တော့ဘူးညာနော်တခါကြောင်းလေးနဲ့နေနေဆိုဒီကြောင်းလေးကဒီတန်းကကြောင်းလားဒီတန်းကကြောင်းလားတိုင်ကတိုင်ပါပဲကြောင်းဘောဆရတော့တိပ္ပိနေရနေပြီးတော့အဲဒီတိပ္ပိပဲနေမှာပါဒီတိပ္ပိမလွတ်နေတိုင်ပြီးတိုင်လောက်ထားလို့တိုင်ဖြစ်တာပါပေါ့နော်ကျင်ပါဗျာတကယ်တော့တိုင်ကကြောင်းမဟုတ်ပါဘူးဒီတန်းကလည်းကြောင်းမဟုတ်ပါဘူးပေါ့အဲ့လိုနေကြောင်းရဲ့စိတ်ပိုင်းနေလျှောက်ကြည့်ရတယ်ကြောင်းကမရှိဘူးညာကျင်ပါဟောဘယ်လိုဆိုတော့သမုဒိတ္တစာကိုပရမတိသာဖြက်ပြီပေါ့လားဖြက်တာပေါ့ဗျာဖြက်တဲ့အခါကျတော့ရှိဘူးဟာအကြောင်းဒီတဲလဲအကြောင်းလဲမရှိဘူးဟာဘူးလဲမရှိဘူးဟာတော့ငါကိုကဟောလို့ပြောလေငါအယိုးကလည်းပါရှိတယ်အသားလည်းရှိတယ်အရည်လည်းရှိတယ်အဲ့ဒါငါလားလို့ပြောဟာဟုတ်ဘူးဟာတကယ်ကျတော့ဒါတွေအကုန်စုပေါင်းပြီးဖြစ်တည်နေတယ်ဖြစ်ရကိုပဲငါလို့ပြောတာလူလို့ပြောတာဒီမှာတကယ်တော့အယိုးကလူမဟုတ်ဘူးလို့အသားကလည်းလူမဟုတ်ဘူးလို့အဲအဲ့လိုဆိုတဲ့အခါကျဒီအယိုးတွေအသားတွေနဲ့မပါပဲနဲ့ဖဲ့ပြီးကြလားအဲလူဆိုတာရှိလို့ရမလားဆိုမရှိဘူးမရပါဘူးကဲဆိုလို့လူလည်းမရှိပါလားတဲ့ဟောဖြစ်ပြပါဗျာပြန်ပါပရမစီကိုကြောက်ရပြီအသားလည်းမရှိဘူးကလူလည်းမရှိဘူးကတဲ့ဖြစ်အဲ့ဒါတွေဆိုတော့ကျုပ်ကအဲ့ဒါတွေကိုသိသားရတာလည်းမဖြစ်ပါဘူးပြန်ပါဗျာအဖြစ်တာမရှိတာတော့မရှိတာပဲလို့လို့ရရနေပြီးတော့တော့ဘယ်စီရောက်သွားတော့ဆိုတဲ့ခါကျတော့ပြောတော့လေတစီကြောက်တတ်တဲ့သူဟိုပြတော့ရှင်ပါဗျာတစီကြောက်တတ်တဲ့သူအတင်ပြီးတော့ကဲငါကြောက်เสียဖြစ်တဲ့တစီကြီးကရှိလို့လားဟုတ်တကယ်ဆိုတော့ तू ငါလာတွေ့ဖို့ခေါင်းတယ်ငါလာ6ကြီးသာပါပေါ့ထပ်မင်းကြီးလောက်မြင်းနဲ့ရကြီးနဲ့6ချင်6လို့6လေပဲငါတော့ तू နဲ့ငါနဲ့ဒါပဋိပက္ခဖြစ်ထားတဲ့ရန်နူဝမဟုတ်တာဆိုတဲ့ခါကျတော့ငါကသူ့ဘာလို့မဟုတ်ပါတော့ဘိုးဘူးဆိုရင်လည်းငါသူ့ပဲလို့လုပ်ပါတော့ငါတွေ့ကျင်လိုက်တာကွာတဲ့ပေါ့ဟောဖြစ်တွေ့ကျင်လို့စဉ်းစားစဉ်းစားရတစီဆိုရလဲတကယ်မရှိပါဘူးခါတဲ့ဟောဖြစ်သွားတာဗျာဖြစ်တာပေါ့ဗျာဖြစ်တဲ့ခါကျတစီ6တတ်တယ်ဆိုတဲ့အစ်ပင်အောက်သွားလဲဒီတစီမတွေ့ဘူးညာတော့ရှင်းပါဗျာတွေ့တဲ့ခါကျတစီမရှိဘူးဟာလို့တစီမရှိတာကတော့ကြောက်ရမရှိတာဖြစ်သွားတာတင်ပါအဲ့ဒါတင်လားလို့ဆိုတဲ့ခါကျတော့ကဲကြိုက်စရာကောလို့ကာလာရောဗျာတင်ပါဗျာကြိုက်စရာဆိုတာလဲဘယ်ဟာအဆင်းလှတယ်ဘယ်လိုအယုတ်ကြီးလေးရှိတယ်ဘယ်လိုအနေထားလေးရှိတယ်အဲ့ဒါလေးစီကျွတ်တော့ကြိုက်တာမဟုတ်လားဗျာတင်ပါဗျာအဲ့ဒါတကယ်ရှိရလားဗောတော့တင်ပါလှတယ်ဆိုတာကသူလဲပြင်ထားဆက်ထားအဲရေမောထားကြီးတင်ကြီးအကြီးလင်းထားလို့သူကလှတယ်လို့ပြောရတော့ပါတင်ပါတကယ်ဆိုတော့ဒါကလဲအစိပ်ပိုင်းနေရာနေဖြစ်တာတွေပဲဆိုတော့ဒီအစိပိုင်းနေရဲ့အဲ့လိုဖြစ်တဲ့အနေထားကိုလှတယ်ပြောရတာပါလို့ဒါလည်းသူလည်းမရှိဘူးလေ။အင်းပါ။အော်ကြိုက်စရာလည်းမရှိဘူး။ကြောက်စရာလည်းမရှိဘူးလေ။ဖြစ်ပြပါဗျာ။အင်းပါ။အဲ့ကြိုက်စရာတွေကြောက်စရာတွေမရှိဘူးလို့ဆိုတဲ့ခါကျဟာဟာငါလွတ်လပ်သွားပြီလေလို့ကြိုက်လို့လည်းမရတော့ဘူး။ကြောက်လို့လည်းမရတော့ဘူးဆိုတော့လွတ်လပ်သွားတယ်။ဟောလူစိတော့ငါတရားရတာနေမှာဟာလေ။အင်းပါ။ကောဖြစ်တော့တာပေါ့နော်။ဖြစ်တော့ဘူး။တရားရတာနေမှာပါလို့ပြော။မင်းရတာရဲ့ဘာတရားကိုမင်းအထုတ်လို့လဲလို့တခါကိုယ့်ကိုမေးပြပါဗျာ။တင်ပါဗျာ။ဆိုင်ဘာအမထုတ်ပါ။အာမင်းအမထုတ်ပဲနဲ့တရားရတယ်ဆိုတော့ဖြစ်လို့ရပါပါလားပေါ့။ပိဿံရှိတယ်ပိဿံရှိရဆိုအလုံးလို့လို့ပိဿံရှိရလို့အလုံးမလို့ပဲနဲ့ပိဿံရှိရဒီပိဿံဟာတော့ပြောမစလို့တော့တုံးတိုက်တဲ့ပိဿံတော့မဟုတ်ဘူးဗလက်မန်းကြီးပဲလို့ဟုတ်တယ်ပါနော်။တင်ပါဗျာ။ဟောဖေးရလို့ရတယ်ပိဿံဘိန်းသားဘိန်းနေကိုရောက်လို့ရတယ်ဘိန်းသားဆက်ရှိရပါဘူးသူများစီကနေပြီးလက်ယူထားလို့ရတယ်ဘိန်းသားတင်ပါဒါဆိုရင် तू ပြောမစွေတော့ဒါတဲ့ဘလက်ဘန်းကြီးတွေပဲ तू သိပြီဆိုရင်ကိုသူဒါအဖန်တော်ခံအောင်ပါပေါ့နော်သူတော့လို့မရဘူးအခုလည်းငါတရားတော့ရတယ်ပြောတယ်ငါဘာမှမမလုပ်ဖက်နဲ့ရတယ်လို့ဆိုတော့တရားမဟုတ်ပါဘူးဟာတင်ပါတရားမဟုတ်ပါဘူးလို့ပြောအောင်ကလည်းမင်းအဲ့ဒီဟာကိုသိနေတာဖြစ်တဲ့အတွက်မင်းမငြိမ်းချမှုလားပေါ့အငြင်းချနေတယ်ဟုတ်တော့လားငြင်းချနေတယ်ဆိုရဲတရားရတယ်ဆိုတာငြင်းချတာပဲမဟုတ်လားဟုတ်တော့ပါအဲ့လိုဆိုရင်တော့ဒါကတရားရတာပဲပေါ့လို့အဲ့ဒါကြီးတရားရတယ်လဲထင်တယ်အ
အဲ့ဒါကြီးကတရားမဟုတ်ပါဘူးလို့ကလည်းထင်းနေကိုပါဟောပြဿနာဖြစ်အမျိုးမျိုးတွေးရကနေပြီးတော့ကျော်နောက်ဆုံးဘေးဘာတွေးသွားလဲဆိုတော့သူများတွေတရားရတာနဲ့မင်းတရားရတဲ့ဟာနဲ့တူလားမတူလားလိုက်ကြည့်ဟာညီမဒါဘယ်ကနေရတာလဲလို့မေးရင်ခုနပဋိသင်္ခာယောဂီတော်ဖြစ်တဲ့ဒီသောနေရေးတွေဆင်ခြင်တဲ့ဟာနဲ့ရတာဗျာနော်ဘာဖြစ်ဖြစ်ရောက်တဲ့အဆင့်ထိဆင်ခြင်ညီမဗျာဟုတ်တော့လားနော်တကယ်ရှိတာကြီးရောက်တဲ့အဆင့်ထိဆင်ခြင်ညီမပါအဲ့လိုရှင်ကျင်တာကတော့တကယ်ကိုဟုတ်ပဲပေါ့ဗျာเนาะအဲ့ဘုရားရဲ့တရားဟိတုဝါဒလို့ဆိုတာအကြောင်းဝါဒလို့ခေါ်တာပေါ့ဗျာညီမအကြောင်းဝါဒလို့ဆိုတဲ့ခါကျဒီအကြောင်းဆိုတာတကယ်ကိုဖြစ်နေတဲ့အဖြစ်စီအထိအရောက်အောင်ရှင်ကျင်တာကိုဒါဟိတုဝါဒလို့ဒီလိုပြောရမှာပေါ့เนาะအာအဲ့ဒါကြီးဖြစ်သွားရတယ်ကျုပ်ရဲ့ဒီတရားရလာတယ်လို့ပြောကြတယ်အဲ့လိုတရားရတဲ့သူတွေစီသွားပြီးသူတို့တရားရတဲ့ဟာတွေကိုဒါလာပြရစီဆိုပြီးတော့သွားပြီးတော့ဒါတောက်ဆိုရတာပေါ့เนาะမှန်ပါဘုရားပြရတော့လုတ်တဲ့တရားမဟုတ်တဲ့ဒီတော့တရားလည်းမလုတ်ချင်ဘူးလုတ်ချင်လို့လာတာပေါ့ဘုရားပြရတော့ရတဲ့တရားကိုဒီတော့ဒါချင်လို့လာတာဒါသိချင်လို့လာတာဘုရားပြရရတာဘယ်လိုရတာဘာလို့ရတာတော့အဲ့ဒါလာဒီတော့ပြောပြပါဆိုတော့သူတို့လည်းအဲ့လိုပဲတည့်ရကြီးတောက်ဆိုတာတွေဖြစ်လာတဲ့ခါကျသူတို့လည်းအဲ့ဒါကိုပဲဟောရတာပဲပေါ့ဗျာမှန်ပါဟောတဲ့ခါကျတော့သူရလာသူလူရလာပဲလို့ဟောဒါတွေတိလာတာပေါ့နော်အဲ့လိုတိလာတဲ့အခါကျတော့ဟာတကယ်တော့ဒါတွေကငါရတာဘာမှသိမပေါ်ပါဘူးကွာလို့ငါရတာတော့ပါငါဘာမှမဟုတ်ဘူးလို့ပြောအောင်ငါလည်းပဲလို့တကယ်ဆိုတော့သူရတာတွေလည်းပဲဘာမှမဟုတ်တာတွေဖြစ်ကုန်မှာပေါ့လို့ဆိုသူရတာလည်းတရားမဟုတ်ဘူးငါရတာလည်းတရားမဟုတ်ဘူးတဲ့ဟောသုံးဖြတ်ချက်ကကြားပြန်နော်မှန်ပါကြားတဲ့အခါကျတော့ငါရတာလည်းတရားမဟုတ်ဘူးသူတို့ရတာလည်းတရားမဟုတ်ဘူးလို့ဆိုလို့ရှိရဲ့ဟောဒါတည်းကငါရတာကဘာရလို့လဲငါရတာကိုပြောပြစမ်းပါဆိုကိုရတာနဲ့ကိုပြောတာကိုသူတို့ရတာရဲ့ရတဲ့ဟာကိုဘေးကနေမြင်တဲ့အမြင်နဲ့ပြောပြစမ်းပါဆိုပြောလို့မရဘူးကွာတင်ပါဗျာအဲပြောလို့မရတဲ့အခါကျတော့ကဲသူတို့ရတာကိုမပြောတယ်လေငါရတာတော့ငါပြောတယ်အောင်ငါတော့ရှင်ရင်ကြီးဆိုတော့ရှင်ရတော့တာပေါ့နော်ပြန်ပါဗျာအဲ့လိုရှင်ရင်တဲ့အခါကျတော့ဒီကိုတင်ကြလို့တက်ပြောက်ထားတဲ့စာပေတွေနဲ့လည်းရှင်ရင်တော့တာပေါ့နော်ပြန်ပါဘာမှမရှိဘူးဆိုတဲ့ဟာကတော့စိတ်မဟုတ်ဘူးလို့စိတ်ဆိုတာဟာတော့ရှိရမှာပေါ့လို့ဟုတ်တယ်ပါနော်ပြန်ပါဗျာစိတ်ရှိရဲ့အာယုံလည်းရှိရမယ်အာယုံမရှိဘဲနဲ့လည်းစိတ်ကမရှိဘူးပေါ့တကယ်တော့အာကာသဆိုတဲ့ကောက်ကင်ကြီးဒီစပွဲပေါ်မှာအော်ဒီဖုန်းတွေနေနေတဲ့နေရာတွေဒီဖုန်းတွေမရှိတော့တဲ့ချိန်ပါလို့ဖုန်းတွေနေနေတဲ့နေရာဆိုတော့ရှိတာပေါ့တော့ရှိပါတယ်ဒီနေရာဆိုတော့ဘာမှရှိဘူးဖုန်းလည်းမရှိဘူးညီမဖုန်းလည်းမရှိဘူးရှိတော့ဒီနေရာကဘာမှမရှိတာလားဘာမှမရှိတာဆိုရင်အာယုံလည်းမဟုတ်ဘူးဖုန်းကတော့အာယုံပေါ့ဗျာနော်ညီမဖုန်းမရှိတော့ဘူးလို့ဆိုလို့ရှိရင်တော့အာယုံကမရှိဘူးလို့ဆိုရမှာじゃဘာရှိလို့နေရာရှိတာနေရာရှိအဲ့ဒီနေရာကအာယုံလားပေါ့ညီမအဲနေရာကိုကတို့တိတာကိုတိုင်းကိုတိတာကစိတ်ပဲလို့အဲ့စိတ်ဆိုတာဟာအာယုရှိလို့စိတ်ကဖြစ်တာလို့အာယုမရှိဘဲနဲ့စိတ်မဖြစ်ဘူးလို့ဒီဖို့မရှိဘူးလို့ဆိုတဲ့နေရာမရှိဘူးလို့ဆိုရင်ကတို့လည်းမရှိတာကိုမသိပါဘူးတင်ပါဗျာအခုတော့ကတို့မရှိဘူးဆိုတဲ့တိတဲ့စိတ်ကဖြစ်တာအဲ့မရှိဘူးဆိုတာတိတဲ့စိတ်ဖြစ်တဲ့ခါကျတော့အဲ့မရှိတာအာယုလားလို့ပြောတဲ့ခါကျတော့တော့မရှိတာကိုအာယုလို့လိုက်ကြတော့ပါတင်ပါဘာအယုံလုံးလဲလို့ဆင်တော့ဘာမှမရှိတဲ့အယုံအာကာသအယုံတင်ပါဟောအာကာသဆိုတာရှိတယ်ဟာတင်ပါဗျာအာကာသဆိုတာရှိတယ်လို့ဆိုတော့ဘောလို့သိတာလို့ဆိုတော့အာကာသစိတ်၄ခုရှိတယ်အာကာသဟောစိတ်ပါစိတ်က၄ခုရှိတယ်ပထမစိတ်ကအာကာသစိတ်ဒုတိယစိတ်ကဝိညာဏစိတ်တတိယစိတ်ကအာဂိညာစိတ်တတိယစိတ်ကနေဝတိညာတရားစိတ်အဲ့လိုစိတ်၄မျိုးရှိတယ်လို့ဆိုတော့ပထမစိတ်ကအာကာသစိတ်โอ้ดลุซวยะงาติเดอติหาเตียะบ่ฮู้ดาปอลวยตวบิหาลุติมาบาเลลุซวยตอกาอากาตะหูติหาลุอากาตะติดาซุลุชินะบาบ่ชิดาติลุแลกาสิกกาบาบ่ชิดาติเดสิกผิดเนหาเวลุติมาฮู้ดอติมาเอลุเวอะชิติดาซินะกาบะสิกบ่ฮู้ดอเอลุเวทั่วลิวินเลเวติเดลุซินะยูบะสิกบ่เนาะพออะคูจารออากาตะสิกบ่เนาะအဲ့အာဂတစိတ်ဆိုတော့အာယုပစိတ်ဖြစ်သွားပြီပေါ့နော်အာယုပစိတ်ဖြစ်တာကိုသိတယ်ကြဟာဒီကာမစိတ်ဖြစ်ဖြစ်ယူပစိတ်ဖြစ်ဖြစ်အာယုပစိတ်ဖြစ်ဖြစ်အဲ့ဒါမဟုတ်တဲ့ဟာတွေပဲပေါ့နော်လောကုတ္တရာစိတ်မဟုတ်ဘူးပေါ့ဗျာမဟုတ်တာလေဆိုတော့ဘုရားငါတို့ဘုရားဟောတာကကာမလည်းမဟုတ်ဘူးယူပလည်းမဟုတ်ဘူးအာယုပလည်းမဟုတ်ဘူး
ตัวโลกุตระဖြစ်အောင်ပဲဟောတာပေါ့လားပြန်ပါဗျာလောကုတ္တရာဖြစ်အောင်ဆိုတော့အဲလောကုတ္တရာဖြစ်ဘာဟုတ်ပါဘူးလို့ငါတရားရတယ်ဆိုတော့လောကုတ္တရာရတာဟုတ်ပြန်ပါငါရတာလောကုတ္တရာရတာမဟုတ်ဘူးသူတို့ရတာလေလောကုတ္တရာရတာမဟုတ်ဘူးပေါ့အဲအဲ့လိုပဲဆိုတော့ယူပရတာလားအယူပရတာလားအဲအယူပတော့အမျိုးမျိုးတွေရတယ်ဘယ်အမျိုးရတာလဲဒါကွာတာဟုတ်နော်ယူပတွေကလည်းပဲအမျိုးမျိုးတွေရစင်နော်ဘယ်အမျိုးတွေရတာလဲဒါကွာတာပေါ့နော်ပြန်ပါဗျာအဲ့ဒီယူပတွေနဲ့အယူပတွေလည်းအဲ့ဒီခါဘာမှကြုံလဲသဘောပေါက်တော့တာပေါ့ဗျာပြန်ပါသဘောပေါက်တဲ့အခါကျတော့ဒီအယူပကိုကျုပ်ကနေဆက်ပြီးတော့တခါလဲလောကုတ္တရာမဟုတ်ဘူးလို့သာသိတာတော့ဆက်ပြီးတော့ဒီနောက်ကဓာတ်တွေတွေးမိနေတာဗျာဘာလို့ဆိုဝိပ္ပစေပေါ်တော့ကုသိုလ်စေဝိပ္ပစေလေတခါကွဲပြားတော့ဗျာတော့ပြန်ပါဗျာသူစသည်တော့ကတော့ကုသိုလ်စေပေါ်ကံစေခေါ်တော့စသည်ပြီးရနောက်ပိုင်းကြတဲ့ခါကျဝိပ္ပရှိနေပြီဆိုတော့ဒါမျိုးသိရမှာဆိုရင်ချက်ချင်းသိပေါ်တော့ပြန်ပါအဲ့လိုချက်ချင်းသိသူတွေးပြီးသိတယ်ဆိုတာဝိပ္ပနဲ့သိတာဝိပ္ပနဲ့သိတာလို့ဆိုတဲ့ခါကျဟဲ့ငါဝိပ္ပကဖြစ်လို့ရပါမလားဟာပေါ့ဘာလို့လို့ဆိုရင်တော့ဒီအိုက်ပါဝိပ္ပစေဆိုတာကဒီအိုက်ဝဗျမစီမာမပဋိသေနေတော့ကရှိခဲ့တာလို့ပြန်ပါပဋိသေနေတော့ကပဋိသနေစိတ်နောက်ကြတဲ့ခါကျသူတို့လည်းနေနေပြီဆိုပုံဝင်စိတ်ပြန်ပါနောက်ကြတည်တဲ့ခါကျမှသုတိစိတ်ဒီစိတ်ကအတူတူပဲလို့အိုက်ဝဝဲပဲလို့ဆိုတာကကြတော့အဲ့ဒါကိုတခါလေးဆင်ကျင်တဲ့ခါကျတော့ဟာငါပါဒီဝဲစိတ်ကဖြစ်လို့မရပါဘူးဟာဖြစ်လို့ရတာပါအသေးချာကိုဖြစ်တာကြီးကိုငါသိနေတာပဲပေါ့ပြန်ပါကဲလို့စေတော့မရဘူးရတယ်မြင်းမတင်တယ်တော့ဒါအိုက်ပါဥပစေဖြစ်တာပဲကဲအိုက်ပါဥပစေဖြစ်ပြီဆိုရင်မင်းကမြန်မာဖြစ်ပြီပေါ့လို့ဟောဖြစ်ရောဗျာမြန်မာမင်းကမြန်မာဖြစ်ဟာဒါလူဥစ္စာကြီးကိုဘယ်မြန်မာဖြစ်ပါတော့ပေါ့သူတို့ကဘိုးဘော်မှာနေကြတာလို့ပြောတယ်လို့ငါတို့ကလူပြည်မှာနေတာလို့မြန်မာသူတို့ကလူမေယာမွေးတာပေါ့ဘူးတယ်ငါတို့ကလူမေယာမွေးတာလို့လူမေဘိုက်ထဲမှာငါတို့ကရိတ်တရေစိတ်နဲ့လူဝိရိတ်တရေစိတ်နဲ့နေတာလို့ဆိုတော့တို့ကရှေ့ကတည်တဲ့ဟာတွေကိုကျော်လာလာရပြီပေါ့နော်ဖြက်ဖြက်လာရပြီအာဘုကဟုတ်ကပြည်တာတွေပဲတဲ့ဆိုလို့လို့အဲ့လိုကနေပြီးတော့ကျုပ်ဖြက်အများကြီးကိုဝေဖန်လိုက်တဲ့အခါကျတော့အကုန်သိတယ်ယူပစင်လဲဘယ်လိုတွေပါကာမကုလိုဒေဝတွေဆိုလဲဘယ်လိုပါကာမအကုလိုအပါယတွေဆိုလဲဘယ်လိုပါလဲဒီအပါယတွေလဲဆင်ကျင်တိုင်းလာပြီဒေဝတွေလဲဆင်ကျင်တိုင်းလာပြီယူပမြမတွေလဲဆင်ကျင်တိုင်းလာပြီပေါ့ဗျာနော်အဲ့တကယ်ကိုအရှိတွေနဲ့စပြီးတော့ကိုယ်ဆင်းရင်တိုင်းလာတာဆိုတဲ့ခါကျအဲ့ဒါဘယ်ကနေရတာလဲလို့ဆိုလို့ရှိရင်ဒီပဋိသင်္ခာယောဂီတော့စာဝတ်နေရေးဆင်းရင်အားနေရတာလို့ပြောတာပါဗျာတော့ဟုတ်ပါဗျာအဲ့တော့ခင်ဗျားတို့တွေအဲ့ဒီစာဝတ်နေရေးနဲ့စာလင်းတကယ်ဆင်းရင်နေရပြီလို့ပြောပါပါတော့ဟုတ်ပါဗျာအဲ့ဒါကနေပါလောကုတ္တရာတရားဖြစ်အောင်လာပါပါလို့ရှိလည်းမရှိပါဘူးဟာလို့တို့လုံးလည်းမလုံးတတ်ပါဘူးဟာလို့ဆိုတော့အဲ့ကျဘသူဟောတဲ့တုံးလို့ဆိုတော့ဟောသူလည်းမရှိပါဘူးလို့ဆိုတဲ့ခါကျသူစေမင်းကဘုန်းကြီးလောက်တာကဘုရားတော်လိုက်ခွေရအတွက်ဘုန်းကြီးလောက်တာလောကုတ္တရာတရားနဲ့ရပါဘုရားတော်လိုက်ရပါပေါ့ဗျာတင်ပါအဲ့လိုဆိုတော့မင်းအခုလည်းဘုရားစီသွားတော့ကိုပို့တာပေါ့ဗျာတင်ပါဗျာဟာဘုရားကပရိနိဗ္ဗာန်စာပြီးတာတေတာကိုတိုင်းကိုကသင်ပေါင်း1400 900လောက်ဖြစ်300လောက်ဖြစ်သွားပြီလို့တင်ပါအဲ့လိုဆိုတော့ဘယ်နဲ့လောက်မတော်ဘောအာဘယ်နဲ့လောက်မတော်လောက်မလုံးတယ်လို့ဘုရားစီသွားလဲဘုရားရှိတော့သွားလဲဘုရားမြင်တာပဲရှိပါလေလို့တကယ်တော့ဘုရားမသိဘူးလို့ဘုရားကနေတရားဟောလိုက်တဲ့အခါကျတော့ဘယ်ဟာဒုက္ခဖြစ်တယ်ဘယ်ဟာဒုက္ခဖြစ်ကြောင်းဖြစ်တယ်ဘယ်ဟာတော့ဒုက္ခငြိမ်းတာဖြစ်တယ်ဘယ်ဟာတော့ဒုက္ခငြိမ်းကြောင်းဖြစ်တယ်လို့ဒုက္ခငြိမ်းကြောင်းနဲ့ဒုက္ခဖြစ်ကြောင်းကိုပြောတယ်လို့ဒုက္ခဖြစ်တာနဲ့ဒုက္ခငြိမ်းတာဖြစ်တာလဲဟောပြောတာဆိုတော့ဒီချက်၄ချက်ကိုဒါဘုရားကြီးကနေတော့သိပါဟောဘုရားကိုသိတာလို့ဒီချက်၄ချက်မသိရင်ဘုရားမသိဘူးလို့ဘုရားမသိဘူးလို့ဆိုတဲ့ခါကျတော့အဲတကယ်ဆိုဒီချက်၄ချက်ကိုသိအောင်ကလည်းဟောဒီစာပေတွေထဲမှာဒီချက်၄ချက်ပါပါမယ်။မှန်ပါ။အဲဒီချက်၄ချက်ကိုဒါရအောင်ရှာလို့ရှိရင်တို့ဒါဘုရားကိုသိမှာပဲပေါ့နော်။မှန်ပါ။အဲဘုရားကိုသိမှာဘုရားစီကိုရောက်မှာပဲလို့ဆိုတဲ့ခါကျတော့ဘုရားမရှိပေမဲ့လည်းအဲသူဟောကြားခဲ့ချက်တွေကိုစာနေရေးထားတာဆိုအဲ့ရေးထားရတယ်ပါဒီအကြောင်းအရာတွေပါရမယ်ဒီအကြောင်းအရာတွေတွေ့ရမယ်အဲ့ဒီကိုအဲ့လိုဖတ်ပြီးတော့ပဲသူဘုရားကိုတွေ့အောင်ရှာရမယ်ဆိုတော့အဲ့ဒါတွေကိုပြန်လေ့လာတာပေါ့နော်ပြန်ပါဗျာပြန်လေ့လာလဲဘုရားအဲ့အရိယတရားဆိုတာကိုယ်မသိတာဆိုတော့မတွေ့ပါဘူးဗျာပြန်ပါဗျာမတွေ့ဘဲနဲ့သွားတွေ့တာကြဘာသွားတွေ့လို့ဘုရားရှေးဘဝနောက်ဘဝဖြစ်တယ်လို့မဖြစ်ဘူးလို့ဆိုတာမယူအဲ့ဒါလိုပြောတာပေါ့နော်မပြောဘူးဒီလူရှိတယ်လို့မရှိဘူးလို့ဆိုတာလည်းမပြောဘူး
ဒီအသက်နဲ့ဒီကိုကြီးအတူတူလို့ဖြစ်ဆိုတာလေးတို့တခြားစီလို့ဆိုတာလည်းမပြောဘူးနဲ့သူအချက်၁၀ချက်ပြောတာပေါ့တင်ပါဒီအချက်၁၀ချက်ပြောတာကတနေရာထဲမှာမှမဟုတ်ပဲတဲ့ဆယ်နေရာမကနေရာ၃၀မကတွေ့အဲ့ဒီဆယ်နေရာနေရာ၃၀လောက်တွေ့တဲ့အခါမှာတယောက်ကိုဟောတာပေါ့ဘူးယမနာကိုလည်းဟောတယ်အော်ကန်တခြားတခြားမိစ္ဆာဒိဋ္ဌိတွေကိုလည်းဟောတယ်ယဟန်တွေကိုလည်းဟောတယ်လူတွေကိုလည်းဟောတယ်ပုဂ္ဂိုလ်အမျိုးမျိုးကိုဒီအချက်မေးသူတိုင်းကိုသူကပြန်ပြန်ဖြေတာတွေကိုဗျာတော့ရှင်းပါဗျာသူကဒါတွေကိုသိစေခြင်းလို့ဟောတယ်ပေါ့ကူမေးသူရဲ့တော့ဘဝရှိတယ်လို့ညာမြတ်စွာဘုရားယူသလားဖရားဆိုအဲ့ဒီစကားကမပြောဘူးမရှိဘူးလို့ညာမြတ်စွာဘုရားယူရောလားဖရားဆိုအဲ့ဒီစကားကမပြောဘူးနဲ့ရှင်းပါဒီလိုတွေပြောတာဆိုတဲ့အခါကျတော့မေးသူတွေကလည်းရှိတာဟုတ်ဗျာတင်ပါမယ်မေးသူတွေကရှိတဲ့အခါကျအဲ့ဒါတွေမေးသူတိုင်းကိုသူကဒီစကားငါမပြောဘူးဒီစကားငါမပြောဘူးတဲ့အခုပြောတော့တာဗျာတော့တင်ပါမယ်အဲ့လိုပြောတဲ့အခါကျတော့ဆက်တနိုင်ကျော်လာဆက်တနိုင်ကျော်လာဆန်းစားရအောင်ပါဆင်းဟုတ်ပြီအဲ့လိုစေတော့ပြုတ်လို့ပြောဆိုစင်တော့ဒီမှာရင်ရထားဟောဖြစ်ပါတော့ရထားပါဘူးအဲအဲ့ဒါကတော့အကြောင်းအလျော်စာဒီကလေးလေးကိုဟောပြောရတယ်ပြီးတော့ပြောလာတာကွာတော့အဲအဲ့တော့အဲ့ဒီဒီကိုတော့ပြန်ပြီးတော့တော့ပြန်မဆိုင်တော့ဘူးလို့ပြောရတယ်နော်ကဲဒီလောက်တည်းနေဟိုးချိုးကြတော့ဆိုတော့ဒါလေးကြားတာလဲခင်ဗျားတို့တော့အချက်လက်တွေတော့ရကြပါတော့အချက်လက်တွေရကြရင်လည်းခင်ဗျားတို့ကောင်းကျိုးတွေအများကြီးဖြစ်ပါပါဒီအချက်လက်ရပါတော့အချက်လက်ပွားပါပေါ့နော်ဒီအချက်လက်ပွားပါတော့ဒီအချက်လက်ရဲ့အဓိပ္ပာယ်တွေလဲကိုယ်စီမှာဖြစ်တော့ပါပေါ့နော်အဲအဲ့လိုဖြစ်တော့အဲ့ဒါတွေကောင်းကျိုးတွေဖြစ်ပါဘူးဝါတာတဲ့အနေနဲ့ဖြစ်ကြတယ်ဆိုရင်သာဓုသုံးကျင်လောက်ခေါ်ပြီးတော့ပဲနေလို့ထုတ်ကြတော့လို့ပါသာဓုသာဓုကဲဟုတ်ပြီဒါလည်းရေချုပ်ပြီးပြန်လာတယ်နော်